né, vou saber que uma viagem para a gente vive diante a memória da dom de Jesus Cristo, o uso humilmente a cruz de arraso do mundo. Namo tena bhagavato arahato namo namo tena namo tena bhagavato arahato namo namo tena namo tena bhagavato arahato namo namo tena. Tena do tena na ano lava in the town of Sri Chaulavan Shriya. Lo tila tamari pinya tadana asit ko yaung mi paw no tadana so da ga asaw ma lo so ma de so yin kaya gan wisi gan le chain pi ya me pi lo no gan le be ti nyin soa chi se ya me ho kaya gan wisi gan wo the so da tila me no gan tin ne tin ne so da tamadi pinya ne paw no a ja pinya me twa mi so yin tila le chu dat de tamadi le tet dat de ပညာနဲ့မရတဲ့အခုတမာတိခန့်ဝင်တာရောက်မှာပေါ့နော်သီလပြည့်စုံတဲ့ပုဂ္ဂိုလ်တရားပြည့်စုံတဲ့သီလကိုဘယ်လိုသုံးချိုင်ကောင်းလဲပေါ့နော်ကာယကဝေစီကံတန်ရှင်းစင်ရောမကပါဘူးတဲ့မနောကံမှာတန်ရှင်းစင်ရောလိုလိုရတဲ့ဆိုတာကိုဘုရားကဒီနေ့ပြီးခဲ့တယ်အဲ့တော့ဘာလို့လဲဘာဝနာဘာဝနာဆိုတာကအကျိုးများတဲ့အတွေ့အမြဲတမ်းပွားများနေရမယ်အရာကံနဲ့ပြောမယ်ဆိုတော့အာစိတ်နဲ့ကံပြုစားပေါ့နော်အဲဒီမှာဥစဉ်တို့ဘာဝနာကိုပွားများအထုလက်ခံမှာသမထရဲ့ဥပဒနာသမထဆိုတာကသမာဓိစိတ်ကိုတည်အောင်အထုတယ်အဲတော့အထုတဲ့ပုဂ္ဂိုလ်တွေဒီနေလက်လာမယ်ကျင့်ဝတ်ပြုခဲ့ပြီပြီးတော့ပုဂ္ဂိုလ်တည်ရမယ်ပုဂ္ဂိုလ်တည်ရမှာဇရိုက်ပေါ့နော်ကိုကဘလို့ဇရိုက်ရှိတယ်လေရာဂဇရိုက်ဒေါသဇရိုက်မောဟဇရိုက်ဝိတဇရိုက်တတဇရိုက်ဘုဒ္ဓဇရိုက်ပြီးတော့ဇရိုက်၆ပါးဒါကြတဲ့ဇရိုက်တွေယောနိတတ်ပါလေဇရိုက်ယောနိပြီဆိုရင်တော့ကံထံကိုပြောပြီးယူရပါတယ်။အဲဒါကံထံ40ရှိပါတယ်။အားလုံးစုပေါင်း40ရှိတယ်။သမထကံထံသမောစိတ်ကိုတည်ညောင်ကျူးစားတဲ့ပုဂ္ဂိုလ်တယောက်ကခန္ဓာဉာဏ်ရောတရားကိုကျင့်တာမတူဘူး။အားလုံးတစ်ခုစေပဲတည်အောင်ထားတယ်။ဝိပဿနာကျတော့တစ်ခုတည်းကိုတည်အောင်ထားလို့မရဘူး။ပေါ်တဲ့များကိုသိနေရတယ်။အဲဒါသွားတယ်စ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 ားတယ်ဆိုတော့အဲ့ဒါကသမထမဟုတ်ဘူး။ဝိပဿနာတည်ရင်တည်တယ်တည်တယ်တည်ရင်တည်တယ်တည်တယ်ပေါ့နော်။ဒါကြောင့်မို့ဒါတော့သင်္ကန်းစာတစ်ခုပြည့်တဲ့ဒီသင်ကြည့်လိုက်ပါပြည့်တဲ့ဒီမသင်ဘူးဆိုရင်ပေါ့နော်အဲ့ဒီခေါင်းထဲမှာရှိတဲ့တန်ပြရတာဘယ်တော့မှမပြောက်တော့ဘူးပြည့်တဲ့သမထလာဥပဒနာလာမကွယ်ပဲဖြစ်တယ်ပေါ့နော်အခုဇရိုက်နဲ့ကံထံကိုစံတွဲပြရတယ်ဒရဂါဇရိုက်ရှိတဲ့ပုဂ္ဂိုလ်ဟာအာသုဘဆေဘနဲ့အာယခန္ဓာတိကာယကတ္တိဆိုတာကခန္ဓာကိုယ်မှန်ရှိတဲ့အရာကိုတတိထားပြီးကြည့်တယ်အဲ32ကိုထားတာပေါ့နော်ပေါ့နော်ပြီးတော့ဒေါသလည်းပြောပြီးအဲ့ဒါလည်းရှိရပုဂ္ဂိုလ်စအကုန်ပါတယ်နော်အဲ့ဒါဖြစ်တဲ့ပုဂ္ဂိုလ်တွေမစ္စရာဖြစ်တဲ့ပုဂ္ဂိုလ်တွေစသဖြင့်ပေါ့လေအဲ့ဆိုရင်အပ္ပမညာ၄ပါးမေတ္တာကရုဏာမုဒိတာပုဂ္ဂတာပြီးတော့ဒိဋ္ဌိပိတ္တလောဘိတ္တအောရတာပြီးတော့မောဟဇရိုင်းဘာလို့မှမသိဘူးဘာဖြစ်နေမှမသိဘူးရွေချက်တွေပြောက်နေတတ်တယ်ပြီးတော့ဝိတ္တဇရိုင်းလောဘရာများတယ်ဘာမှလည်းမလုပ်ဖြစ်ဘူးဟောအဲ့ဒီပုဂ္ဂိုလ်တွေကြတော့တဲ့အာနာပါနာဝင်ထွက်လောဇီယာမရှိတဲ့ပုဂ္ဂိုလ်ကိုလောဇီယာရှာပြတဲ့အတွက်တဏှာမှာတည်သွားတယ်။လောဇီယာများတဲ့ပုဂ္ဂိုလ်လည်းတဏှာသိရှာပြတာဖြစ်တဲ့အတွက်နောက်ထပ်လောဇီယာမျိုးများစသာမရှိဘူးတဲ့။အဲဒါမောဟဇရိုင်းနဲ့ဝိတ္တဇရိုက်ရှိတဲ့ပုဂ္ဂိုလ်ကတော့အာနာပါနာဝင်ထွက်ဝင်ထွက်စတာပြော။ပြီးတော့တတ္တံသိနေယုံကြည်တဲ့ပုဂ္ဂိုလ်တွေယုံကြည်မှုအားပိုကောင်းအောင်ဣန္ဒသုံးပါးဗုဒ္ဓံတို့တတိဓမ္မံတို့တတိသံဃံတို့တတိပြီးတော့စာဂါရတတိတူတန်ပေကန်ခဲ့တဲ့အရာအလုံးကိုပြန်ပြီးတော့ဆင်ခြင်တာပြီးတော့သီလလုတ္တိစောက်ပြတဲ့သီလကိုပြန်ပြီးဆင်ခြင်တာဒေဝတာလုတ္တိကုသိုလ်ကံကောင်းတဲ့ပုဂ္ဂိုလ်တွေကောင်းတဲ့ဘုံကိုရောက်တာသမုတ်နဲ့ပြေကိုရောက်တာပြန်တွေ့တာပြီးတော့ဗုဒ္ဓီအတိညာထက်တဲ့ပုဂ္ဂိုလ်တွေကမှန်မှန်ကမရဏလုတ္တိသေခြင်းတရားသေခြင်းတရားလို့ပြောပြီးဆိုရင်လူသေးမှသေတယ်လို့ခေါ်တာမဟုတ်ဘူးနော်ဆိုတော့ဉာဏ်ဒီလက်သေးတာလေအချိန်တိုင်းသေနေတာလို့
ဥတီဘက်ပေါ်မှာပေါ့နော်စိတ်ဖြစ်စဉ်ကိုသင်တဲ့ခါမှာလာပါလိမ့်မယ်ဥပတ်တီပင်ဥပတ်တီပင်ဥပတ်တီပင်ဘလော့ဖြစ်သိနေတဲ့ဆိုရင်ဒီလိုဘလော့ဖြစ်သိတာကိုမသိတဲ့ဆိုရင်ပေါ့နော်ရုပ်သိတာလည်းမသိဘူးနာမ်သိတာလည်းမသိဘူးမျက်စိတက်မိတ်တွေ့မှာနာမ်ကလေခတိတသိဖြစ်ပြီးပြတ်သွားဆိုခတိတသိသိသွားတယ်ကျုပ်ကတော့ခတိ9ခေါင်းသိရဲ့တဲ့အဲ့လိုသိခြင်းများနဲ့ပတ်သက်ပြီးသိတဲ့ပုံကိုသမောညင်ကောင်းရင်သိခြင်းများအမှတ်ပြီးတော့ဥပဒေမှာဥပဒေမှာဆိုနေဗန်နေဗန်ရေးချက်ပေါ့เนาะပြီးတော့အာဟာရပဋိကူလတညာကိုစားတဲ့အစားအသောက်နဲ့ပတ်သက်ပြီးပျော်စရာမမောစရာဖြင့်မမှတ်ပဲနဲ့ရောစရာဖြင့်မှတ်ဖို့ဒါမှသာဒီခန္ဓာကိုဒီခန္ဓာကိုမချက်မှာပေါ့ဒီခန္ဓာကိုဆိုလို့မြေတိုင်းကျွေးများတာလေအကျွေးနေရတာကိုပြောနေတတ်တယ်အဲ့ကြောင့်အာဟာရပဋိကူလတညာရောစရာဖြင့်မှတ်ပါပြီးတော့စတုဒ္ဓတဝါထံကိုယ်ရပေါ်ရဲ့အေးတဲ့စံတွေမှတ်ပါတဲ့အဟာရပဋိကူလတင်ညာစတုဒ္ဓတဝါဒဥပဒေမှာပြန်နာလို့တတိယမနိုင်ဘဲနဲ့သွားလို့မရဘူးကိုယ်ကရာဂစရာရှိတဲ့ပုံကိုတရားဆိုပါဆိုအမှားပါတဲ့ပုံကိုအမှားပါတဲ့အကောင်းဖြစ်တဲ့ပုံကိုအဟာရပဋိကူလတင်ညာသတ်မှတ်ခိုင်းတယ်ယွန်စက်ဖြစ်မျိုးတော့လေအော်ဒါအန်ဒါလေးမစားနိုင်နဲ့မတော့နိုင်နဲ့ဖြစ်တတ်တယ်အဲကြောင့်ကင်မရာနဲ့ဇရတ်ဆိုလိုတာကိုယ်အကြိုက်နဲ့အလုပ်မကိုက်ရင်လူကစိတ်ညစ်တတ်တယ်ပြတော့ right ချက်ပါချက်ပါဆိုတော့နှစ်ပန်းတွဲသုံးပန်းတွဲပေါ့နော်အဲ့ဒါမျိုးဖြစ်တဲ့ပုံကတော့မဟာဗုဒ္ဓေမှာပထဝီအာဝတိသောပါရောမြေကြီးတိတန်ရေတိတန်စသဖြင့်ပေါ့နော်ပြီးတော့အာကာသအာကာသ space ပြီးတော့အာလောကကအနေညာအရူပဆိုတာကလေးပါအာကာသမင်းဇာယတနာဝိညာဉ်ဉ္ဇာယတနာအာကေစဉ္ဇာယတနာနေဝတဉ္ဇာနာပဉ္ဇာနာဆိုပြီးတော့ဒီမှာရှိပါတယ်ဟုတ်ပြီဒါနဲ့ပတ်သက်ပြီးဆိုတော့ပြီးသွားပြီဒါပေမဲ့အဲ့ဒီကမ္မထ40စလုံးရှုနည်းကိုတော့ဥစဉ်တော့သင်ပေးမှာမဟုတ်ဘူးနော်ဒီ40စလုံးရဲ့ရှုနည်းကိုအတိအကျညာသိကျင်နေဆိုရင် we thought deep မဲ့ကိုလည်လာပါတယ်နိဗ္ဗာန်ကိုသွားမဲ့ပုဂ္ဂိုလ်တရားစေကိုတင်အောင်ထားတဲ့နည်းတွေခန္ဓာကိုသိအောင်လုပ်တဲ့နည်းတွေကိုပေးသွားတာလေဘုဒ္ဓဘိမတ်မှာပါတယ်အခုစဉ်တော့သင်လာကယွယွတန်းယွယွဆိုတာကအများကြီးချက်တွေပြောစရာမလိုဘူးတိတိတာကိုပဲသိအောင်ပြောမှာအဲ့ဒါကမ္မတန်40တန်းပေါ့ဆိုတော့ခုပဲသုံးမယ်အာနာပါနာဝင်တဲ့တက်ဒါလေးကိုလည်းမှတ်မယ်ဘာဖြစ်လို့အာနာပါနာသုံးလာလဲဆိုတော့ကိုယ်ကမြန်မာနိုင်ငံမှာလက်ကျင့်များဆုံးလည်းဖြစ်တယ်ပြီးတော့အဲ့ဒီအာနာပါနာကမ္မတန်ကဝိပဿနာပေါ်တဲ့နာယုတ်ဖြစ်ပျက်ကိုရှုတဲ့ခါမှလည်းအထောက်အကူအများကြီးပြုတယ်ဒါကြောင့်မို့အနာဘာနာကံချမ်းကိုယူပြီးတော့ဆရာတော်တွေကနိဗ္ဗာန်ပေးတယ်။ဒါမှားတယ်မြင်မဟုတ်ဘူးနော်။ကံချမ်းနေတော့ဝိညာဉ်ကူမဲဆိုတဲ့ဒီချက်ရှိတဲ့ပုဂ္ဂိုလ်တွေအတွက်အလွယ်ကူဆုံးနဲ့အကောင်းဆုံးကတော့အာနာပါနာကံထက်ဖြစ်နေလို့ပါ။ဟုတ်ပြီနော်။ဒါဆိုရင်တို့ကံချမ်း40 right 6ပါးနဲ့ပတ်သက်ပြီးပြီးတော့ခဲ့ပါပြီ။ဒါကြောင့်ဘုရားတော်ကမဲဟုတ်ပေါ့နော်။မြင့်မြတ်တဲ့ပုဂ္ဂိုလ်တရားဖြစ်ခြင်းလည်းဆိုရင်ပြီးတော့မြင့်မြတ်တဲ့ဘုံကိုရောက်ခြင်းလည်းဆိုရင်စိတ်ကိုပြောင်းခြင်းရမယ်အခုကမဲခုတ်ပါမစင်တော့မဲခုတ်ဆိုတာမဟာကတ္တမြင့်မြတ်ဒီအဖြစ်ဆိုရောက်ခြင်းသမို့မြင့်မြတ်တဲ့သူတွေရောက်တဲ့နေရာတို့ရောက်ခြင်းခတ်လို့လည်းပြောရင်ဗိမာဘုံတော့အဲ့အလွယ်ဆုံးပဲဒါဆိုဆိုတော့ခုသင်ခဲ့တဲ့ထက်မှလေဒါနပြီးသွားပြီသီလပြီးသွားပြီအဲ့ဒီဒါနသီလရှေ့မှာပါရင်ဒုစရဝဒုစရဝဒုစရကအပယ်လေးပေါ့အပယ်လေးပေါ့ပြေလို့စလို့သင်တာကဒါနလေးလားဒါနဒီလားအဲ့ဒီဒါနဒီလားမှာအာနေခြင်းအာနေခဲ့ခြင်းဒုအာမြားရင်အာမြားရင်နဲ့ဇာမရဘူးတော့မဲ့ဖို့မရဘူးနော်ခဏထားလိုက်ဇက်တွေမဲ့တွေထားလိုက်ဒါဆိုသူတင်ပြီးခက်ပြီးတာဖြစ်နေစဉ်အပယ်လေးပုံရယ်ပြီးတော့လူရယ်နဲ့
တဲ့မြို့ကဒစ်နဂါ6ပေါင်းတော့စတဲ့ဘုံအဲ့ဒါကာမစတဲ့ဘုံကိုခေါ်တယ်အဲ့စိတ်ကိုကာမစိတ်လို့ခေါ်တယ်ဒါပေမဲ့မိမြတဲ့ပုဂ္ဂိုလ်တရားအပေါ်ဆုံးဖြစ်နေတဲ့အောက်ကိုမနေမနေတက်လို့မရဘူးဒါကြောင့်မို့ပါများတဲ့ကာမစိတ်ကိုမြင်ရပါတယ်အဲ့ဒါစိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့စိတ်တစ်ခုပဲနေတာကာမစိတ်ထဲမှာအမြင့်ဆုံးကစိတ်ပါဉာဏ်ရှင်သူများမခိုင်းပဲဒီစိတ်ကဒါနလည်းဖြစ်စီတယ်တီလာလည်းဖြစ်စီတယ်ပြီးတော့ဇန်လည်းရစီတယ်မဲပိုလည်းရစီတယ်စိတ်စွမ်းနာပဲဒါမဲ့အသုံးချတဲ့လူပုံမှာမူတရားနော်ဒီပိဿတ်တစ်ခုကိုဦးဇင်းတို့ရထားပြီးတဲ့နောက်မှာသားစရာဝင်လည်းရတယ်တန်ဖိုးရှိတဲ့ရွှေဝင်လည်းရတယ်တန်ဖိုးမဲ့တဲ့လက်လက်ဝင်လည်းရတယ်တန်ဖိုးလုံးဝမရှိတဲ့အစိတ်ဝင်တောက်လည်းရတယ်ဒါပေမဲ့သူရဲ့အသိဉာဏ်အသုံးချမှုပေါ်မှာမူတည်ပြီးတော့တန်ဖိုးဆိုတာကွာသွားတာအဲဒါကြောင့်ဥစ္စာက value money ငွေရင်ငွေရဲ့တန်ဖိုးရင်ဒါကိုနားလည်တာပေါ့လို့ရင်အခုဆိုတော့မြင်တဲ့သူတွေနေတဲ့နေရာတို့ရောက်ချင်းသုံးဖို့မြင်တဲ့ပုဂ္ဂိုလ်ဖြစ်ချင်းအဲဒါကိုဥစ္စာတို့ကပြလိုက်တော့မြင်မာဖြစ်ချင်းအဲဒါမြင်မာဖြစ်ချင်းဆိုတာကမြင်မာဖြစ်မှာမြမလိုနေရတာမဟုတ်ဘူးမြမမဖြစ်ခင်ကတည်းကမြမလိုနေရတယ်အဲ့တော့မြမရဲ့ဘာနဲ့လဲဇန်နဲ့နေတာအဲ့တော့ဒီတော့ခုပြောပါလားဇန်အဘုဒ္ဓရဲ့ဒါနရဲ့သီလကကံကံဘလောက်တော့ကောင်းဇန်တော့မကောင်းဘူးပြည့်ကံကောင်းတယ်ဆိုတဲ့ပုံပုံနဲ့သမารီအကောင်းကြီးဇန်ကောင်းတယ်ဆိုတဲ့ပုံပုံရဲ့ကံတရားတော့ဘာမှမဆက်ကောင်းဘူးွာလေဒီမှာဒီမှာအောက်ချင်းဆုံးဖြစ်တဲ့ဒီမှာပါဠိတစ္ဆာဘုံမှာနေတဲ့ပုဂ္ဂိုလ်တောင်မှပြီးအောက်ချင်းဆုံးအောက်ချင်းဆုံးရခဲ့တဲ့ပမာဇန်ရဲ့အញ្ញံဆုံးအစွမ်းကြောင့်ဇန်မှာလည်းအញ្ញံဆုံးလို့ရှိတယ်အဲ့ဒီအញ្ញံဆုံးစွမ်းကြောင့်ရလာတဲ့ဘဝဟာဒီမှာပါဠိတစ္ဆာအဲ့ဒီဒီမှာပါဠိတစ္ဆာကကာမဘုံမှာအញ្ញံဆုံးဖြစ်တဲ့ပရနိမိတဝါသဝတိရဲ့ဘဝထက်ဆယ်ဆအမကပါတယ်အကြဒါနသီလလောက်နေတာမှတ်ပြီးမဲ့ဒါနသီလထက်ညက်တဲ့ဘာဝနာကိုလည်းဘဝဖို့လိုအပ်တယ်အဲလိုဆရာတော်တွေကလည်းအကျင့်ပေးတာဟုတ်တကားတို့တကမတို့တရားလေးနဲ့ခံကြအောင်တော့ဩတန်ဖိုးပူတက်စေချင်တာအဲ့ဒီစေကိုဘာပြောဆိုမေဘိုစိန်လို့ခေါ်တယ်အဲ့မဲ့ဘုဆေကဘာကိုချိခံလဲဆိုတော့စိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့စိတ်ကိုဒီကချိခံထားတယ်။ဒါလည်းဆိုတော့မဲ့တရားကိုသွားတယ်ဒီတိုင်းလေစိတ်ပါဉာဏ်ရှင်သူများမခိုင်းပရိကံဥပ္ပဇ္ဇတို့လုံးကုထရဘူးဆိုတဲ့နာမည်ကစိတ်ပါဉာဏ်ရှင်သူများမခိုင်းဉာဏ်ရှင်ဖို့လို့လေလုံးရှိတယ်ဆိုတော့တလုံးကပြောတာ။အဲ့တော့ဘယ်ကုတ်ကိုသွားမလဲ။မြင်မြဲတဲ့ပုဂ္ဂိုလ်ဖြစ်ခြင်းသမောပြမဖြစ်ခြင်း။ဒါဆိုရင်လူနဲ့လုံးဝဖြစ်စေနိုင်စမ်းမရှိတော့ဘူးဗျာဒီမှာဖြစ်ကိုဖြစ်မယ်စိတ်တဲ့ဒါဆိုအဲ့ဒီစိတ်နဲ့ပတ်သက်ပြီးတန်ရအောင်ဘယ်လိုပြုစုလုပ်ထောင်မလဲပေါ့ဒီမှာပြရအောင်ဘယ်လိုလုပ်မလဲပေါ့မပူပါနဲ့နိလန့်တွေအများကြီးရှိတယ်ဗျာတရားရဲ့နိလန့်ကလေနိဗ္ဗာန်ထိရောက်အောင်သွားစေနိုင်တဲ့နိလန့်ကိုပြထားတာဒါဆိုသူတို့အမထအမတိကိုထူထောင်မယ်နော်အတ္တသမာဓိကိုထူထောင်မယ်ဟုတ်ပြီသမာဓိကိုထူထောင်မယ်ဆိုတဲ့ပုဂ္ဂိုလ်တရားမှာအဓိကအခြေခံကတော့စိတ်ပဲအဲ့ဒါကစိတ်ပါဉာဏ်ရှင်သူများမှတ်လားပါဠိနဲ့ပြောရရင်သမဏသာသာကိုဉာဏ်နဲ့တမ်းပြီးအသင်္ခါရိတာအဓိပတိပြောချင်တယ်စိတ်ပါကစိတ်တာအဓိပတိဉာဏ်ရှင်လာကအဝိမာန်တာအဓိပတိသူများမခန့်တာကဝိရိယအဓိပတိဘယ်လိုပဲပြောပြောဘယ်ဆောင်တည်နေဖို့လိုတယ်ကာယစိတ်ကိုခြေခံတဲ့ပုဂ္ဂိုလ်တရားတရားကျင့်လို့မယ်ဆိုရင်ရောက်တဲ့တရားကြားမှာလားမဟုတ်ဘူးဗျာတရားကျင့်မဲ့ပုဂ္ဂိုလ်တရားတရားမထိုင်ခင်တော့မလို့အဲ့ဒါပရိကံပေါ့နောက်ဆုံးဒီကချိန်ခံရမယ်နော်သဗ္ဗတသမာဓိကိုထူတော့မယ်ဘာဖြစ်လဲလဲစိတ်ပါဉာဏ်ရှိသူများမခိုင်းဘူးဟုတ်ပြီနော်အဲ့ဆိုရင်သ
မာတိကိုထူထောင်တဲ့ပုဂ္ဂိုလ်တရားစိတ်ကိုအကောင်းဆုံးအင်ထာနမှတ်ပြီးမယ်ပရိကံမာတဲ့ပရိကံမာပြည့်စုံရှိကံမာတော့ပရိကံတဲ့ကျူတင်ပြင်ဆင်ရမယ့်အရာမှန်တာပေါ့ဗျာမှန်လိုက်ပြီမှန်လိုက်ပြီဘုရားဝါရမှာပြောရတဲ့စကားရတယ်ဒီစရာတစ်ချက်မှမရှိအောင်ဒီစုံလုံးနဲ့ပေါ့သူမင်းချက်လားခင်းချက်လားကြိုက်တာဘုံချက်ကျွတ်တင်မပြေလို့မရဘူးကျွတ်တင်နေတဲ့မှာအလဲဆုံးခင်းချက်မစင်ဆန့်ရှိနေရတယ်ပြီးတော့အိုးရှိနေရတယ်ပြီးရင်ဒီလာပဲအော်ခင်းချက်တော့မဲ့ဟုတ်ပြီဒါရှိနေပြီပြန်တော့မှအဲ့လိုဘာလို့မှလဲဆန်ကိုချင်းပြီးကိုဘလောက်ချက်လဲဒါတမရသိဘူးဆန်ကိုစေးရတယ်စေနရတော့မရတယ်စေပြီးရင်ဒီကိုစေပြီးတော့မှလေဒီကိုချိန်ပြီးသင်ရတယ်အဲ့ဒါအားလုံးဒီကြိုတင်ပြင်ဆင်မှုပဲခင်မချက်ဖို့ပဲကြိုတင်ပြင်ဆင်မှုမရှိပဲလေဘယ်ရမှအောင်မြင်မှုတဲ့အဲ့ဒါကြောင့် plan ရှိဖို့လိုတယ် plan တွေကဘာလို့မလဲ prepare ပြင်ဆင်ထားရတယ်ဗျတချို့ကလေ plan တာရှိတာဩဘာလုပ်မယ်ပေါ့နော်ကြိုတင်ပြင်ဆင်မှုရှိဖို့ကြိုတင်ရတော့တဲ့ခါမှလေအလွယ်ပဲအချောချောမင်းပြောတော့တမျိုးကွာလောက်တော့တမျိုးဆိုဖြစ်ကိကုံရောဩအောင်မြင်တဲ့ပုံစံတရားမှာ plan ရှိရတယ်ပြီးတော့ prepare ပြင်ဆင်ထားတယ်ဒါပြင်ဆင်ထားတာကြိုတင်ပြင်ဆင်ကို pre-plan လို့ခေါ်တယ်အဲ့ဒါတရားမထိုင်ခင်ကြိုတင်ပြင်ဆင်ရမယ်အရာတရားမထိုက်ခင်ကြိုတင်ပြင်ဆင်ရမယ့်အရာဘယ်လိုလဲဆိုရင်ကျွန်တော်မအားကိုရှိတယ်ဟုတ်ပြီနော်ဒီဒီလားအရေးကြီးဆုံးနဲ့အရေးကြီးဆုံးနဲ့လုံးဝအရေးကြီးဟုတ်ပြီငါဘာတိလားဖြစ်နေပါစေတစ်ခါကျရင်လူတွေကလေငါဘာတိလားအားမရလို့ရှင်ဘာတိလားတက်ယူတယ်ရှင်ဘာတိလားနိုင်မယူပါအဘဒီလာကိုလေယူထားတဲ့ပုံပေါ်တရားလည်းပဲနိဗ္ဗာန်ကိုသွားနိုင်တယ်ဆိုတာဘုဒ္ဓဒီမမှာတရားပြတာလေခိရိတာကင်းစင်စင်နိုင်တယ်ယုံကြည်ဖို့တော့လိုတာပေါ့နော်ငါမှငါပါလေးရှိအောင်လည်းတော့ဒီတော့ချိန်မတဲ့အကျိုးကိုရနိုင်ပါမလားလို့တန်တရားဝိသေကိစ္စဝင်လာတော့ရစရာအကြောင်းရှိတော့အဲ့ဒါတိလာမှာနှိမ့်လာမယ်နော်အဲ့နှိမ့်ကရှောင်ဆောင်ပြောတာမဟုတ်ဘူးနော်ဒီတိလာကရှောင်ဆောင်ခဏခဏလာဘာဖြစ်လို့လဲပထမကင်းရင်ပထမကင်းကြိုတင်ပြရမှာမို့လို့အဲ့ဒါဆိုရင်ရှင်ပြောဆိုတော့တရားစကတ်ဝင်တယ်တရားထိုင်ဖို့အတွက်ပဲသွားတယ်ဓမ္မယုံသွားတာဒါမှရောက်ပြီးတော့ဩဃာတဂရောကျွန်းနဲ့ဂရောပြီးတော့အကောင်ပြီးတော့တရားထိုင်တော့မယ်ဆိုတဲ့အခြေအနေကိုပြောတာဒါတရားထိုင်ခြင်းအမေမစားခင်ဒီပါပြောတာမဟုတ်ဘူးတရားထိုင်တော့မယ်လို့ဝင်လာတဲ့ပုဂ္ဂိုလ်တရားတရားထိုင်ခါလေးလေးမှကြိုတင်ပြမယ်ရာဟုတ်ပြီနော်ဆိုပါစို့ဗျာတရားမထိုင်ခင်ပါတခြားကံပေါ့ဒီစိမိတ်လူထိုင်တော့မယ်ဆိုတဲ့ပုံပေါ်တွေပြန်ရတဲ့အရာကိုပြောတယ်ဟုတ်ပြီနော်တိတိလာအဲ့ဒါဆိုရင်တိလာကယူတိလာရဲ့စင်ချင်တိလာရဲ့ယူတိလာစင်ချင်တိလာဘာကွက်လဲကျန်တိလာတိလာမဟုတ်ဘူးလားမှန်ပါလေကိုပြန်ချမ်းသာမှုကတော့သီလနဲ့ဘာဝနာမတူတာကအမှန်ပဲအခုဆိုသမထစိတ်ကိုထိမ့်ပါလေစိတ်ကိုထိမ့်မဲ့ပုဂ္ဂိုလ်တရားပရိကံချွတ်တင်ပြင်းရမှာချွတ်တင်ပြင်းတဲ့ခါမှာယူနေမရဘူးဒါဆိုလို့သီလပိတ်မှာတော့တိတိကျမှတ်ပါဒါလေးတော့တိတိကျမှတ်ပါတရားမှတ်မဲ့ဆိုတဲ့ပုဂ္ဂိုလ်တွေဗေဒတော်ဝင်ပါကိုယ့်ကိုယ်ပဲထမ်းထမ်းပါတူတူပါပဲအားလုံးတူတူပါပဲအခုဆိုကိုပြောမယ်တရားထိုင်မျိုးကိုတိတိယမှတ်ပေးပါဟုတ်ပြီနော်တရားမထိုင်ခင်မှာတိတိလားကိုယူလိုက်ပါဒါယူတိလားပေါ့ယူနေမရဘူးဆင်ခြင်ပါအဲဒါဆိုလို့ဧတဝင်တဲ့ပုံကိုတရားနဲ့ဥပမာပေးမယ်ပြဧတဝင်လိုက်ပြီဧတဝင်တဲ့ခါမှာဧတတရားထွက်ဝင်တာမဟုတ်ဘူးနော်ဧတလည်းတရားထွက်လိုက်ခံမှုနော်ဧတငယ်ငယ်တို့ကြည့်ကြည့်လို့လူအများကြီးလက်ခံတာဟောလူတရားလက်ခံတယ်လို့ဆိုပါစို့ယောဂီတရားပေါ့နော်
ယောဂီတွေလက်ခံတယ်ဆိုလေချထားတယ်နေချထားတဲ့အခါမှာကိုယ်ကသွားပြီးတော့နေလိုက်ပြီးအဲ့မှာလူတရားတိပြီးဆိုတာနဲ့အဲ့မှာတရားပြတဲ့ဆရာတော်ကြွလာမယ်ကြွလာပြီးတော့မှတိတိလာပြီးတယ်အဲ့ဩဃာသာဩဃာသာကာယကဝဇိကမလောကနဲ့ကုသိုလ်တော့လေအဲ့ဒီကတော့တခြားဂျမ်မို့အတိတ်ကအတိတ်တွေရှိခဲ့မယ်ဆိုရင်အဲ့ဒီထဲမှာအဓိကအရိယပါဝါဒပြန်မတိလက်မတိပါတာတွေ့ဝဲတဲ့အလျောက်မမဲ့တဲ့အလျောက်မတိတဲ့အလျောက်ပြောကဲဆိုကဲလောကနာမရှိပါစေပြည့်တဲ့ခြေကြောင့်စေဖို့မာနကင်းစွာနဲ့တောင်းပန်တာ။အော်ချက်ရပါပြီ။အားလုံးဆက်ကြည့်ရအောင်နော်။ဩကာတာ။ဒါဥစ္စာလို့လို့နေကြစေ။ဘာဖြစ်လို့ဩကာတာကိုရောရလဲဆိုတော့အပြည့်တောင်းပန်တာ။အပြည့်တောင်းပန်တယ်။ဒါနဲ့ပြန်ရဖို့ဘာလို့ပါလဲ။ဒီလိုယူရတယ်အရှင်ဘုရားတို့ဒီလောက်ဖြတ်ပြောတာလေ။ဩဃာတော်ကြောင့်ပြောတယ်မဟုတ်တော့ဘူးလေ။တရားထိုင်ထိုင်တော့မဲ့လူတယောက်ဟာစင်ကျင်ဩဃာတော်နဲ့စင်ကျင်သားမဟုတ်ဘူး။အဲဒါထပ်မပြောတာ။ဒါပေမဲ့အခုအစင်တိုင်းရေးသားမှာဝင်ရင်ဒါမျိုးလုပ်တတ်တယ်။ပြီးတော့နေ့ဘာယူလဲ။ဒီလောက်ရှိ။ဒီလောက်ယူတဲ့အခါမှာနှမျိုးယူတယ်။တော့မာတော့မဟုတ်ရှစ်။သုံးဆိုတာဘယ်လိုပုံတင်လဲ။ပြရတဲ့အရာကတော့ယုံကြည်ကြောင်းသတိပြပြီးတော့ဘာလို့၅ပါးတိလာတမောရှိပါတိလာဒါတင်နိုင်ရတာဘာပြရလဲဆိုတော့ပရမအပြစ်ကိုတောင်းပန်လိုက်တဲ့ဟိုအပြစ်ကင်းသွားပြီအပြစ်ကင်းတဲ့ဆိုတာကိုသတိပြဖို့အတွက်ဘာလို့လဲတင်နိုင်ရတယ်အဲ့ဒါယုံကြည်လားဟုတ်ပြီလူကတရားတော်ရှိတာဟာတရားတော်ရှိတယ်ဆိုတော့ဗျာကိုကလက်ဆိုတာပဲလေပါဠိဘာသာဝေရမေတိခဗရန္တမနိယမိသူကတည်းလည်းနှစ်သက်ပဲအမြဲရှောင်ကျင်ပြီးအော်ဒါဟုတ်တယ်ဆိုတာပဲဆိုသားဆိုတာပဲဆိုတော့ဝစီကမရှိတာမလောက်ကံမဟုတ်ဘူးဒီနောက်ကိုပြောင်းတဲ့နေရာမှာဥစ္စာကမ္မထံကိုဒီစက်ပြုတ်တဲ့မှာလေဒီလားလို့တီးပြီးရှိဒီလားပြန်ဆင်ချင်တာယူဒီလားနဲ့တမာတိဒီကိုမလွယ်ပါဘူးအဲ့ဒါယူစရာရှိယူလိုက်ပါအကုန်လုံးလူတရားကိုပေးလိုက်တယ်ပြီးပြီဆိုရင်ဘာပြောလဲဆိုဆရာတော်ကပြောလိုက်မယ်ကာယယောဂီများဒီအပြန်ချင်ရောက်ပြီးဖြစ်တဲ့အတွက်ဒီလိုနဲ့တင်တော့လေအရေးကိုယူလိုက်ပါ။အော်တင်းတင်းခွေးစစ်တင်းလေးခင်ထိုင်တာပေါ့လေ။ပြီးတော့ဘယ်လဲကိုအဝတ်ချအများလည်းပေါ်တင်းခေါကိုတဖက်လေးထပ်ပြီးဖြောက်သွားဒီလိုတောက်နေရပြောတာမဟုတ်ဖြောက်တာနဲ့တောက်တာမတူဘူး။တချို့ကသဘောမပါဘူး။တောက်နေဒီလိုကြီးဒီလိုတောက်နေဆိုတာစိတ်ကတင်းထားတာပေါ့။အာဘယ်တော့မှမလုပ်ရဘူး။အိမ်မှာကိုလိုထိုင်တယ်။ဒီလိုကိုယ်ကောက်လို့တော့ထိုင်တယ်လေ။မရဘူးဒီလိုကိုယ်ကောက်ထိုင်လည်းပဲမကြောက်ဘူး။ညောင်းလာလို့ဖြစ်လာတယ်ဒီလိုတင်းမိထိုင်လည်းပဲညောင်းလိုက်ဖြစ်တာတည်းပုံမှန်ဘလိုထိုင်တယ်အဲကြောင့်ဘယ်လက်ကိုအကိုချာညာလက်ပေါ်တင်းခါကိုဖျက်ဖျက်ထားဖျက်ဖျက်လို့လားတောက်တင်းရတာပုံမှန်နေချာပြီးတော့ဘောကိုမမောနေနဲ့မမောနေနဲ့မောပြီးငေါ်ပြီးဆက်မဖြစ်နေတွေးကြည့်ပေါ့အချိုးရချက်ချင်းတက်လာတာလေတိုင်နောက်ဆုံးယောဂီတွေကဝေဒနာကိုကြုံလို့ဖြစ်နေတဲ့ကိစ္စမှာမဟုတ်တာဘလိုဘူးလေပေါ်တော့ပြောနေမှာပြောနေတဲ့ပေါ်လည်းလုံးမှာပဲလေခလေးလိုအလုပ်တွေလည်းမလုပ်တဲ့ကောမတည်ဘူးသူခက်နေတဲ့လုပ်နေမှာပဲ။ဟောကပြောနေတယ်ဟောပြီးဘယ်လက်ကိုအဝတ်ချညာလက်ပေါ်တင်။ခေါင်းလေးကိုမငုတ်စင်နဲ့မမော့စင်နဲ့မျက်စိလေးပိတ်ထားလိုက်ပါ။ပြီးရင်အလေးဝါးမှာစိတ်ကိုကပ်ပြီးတော့ဝင်ဝင်ဖက်ထွက်တယ်လို့ဖတ်ပါ။သူပြောတာတော့ပြောလိုက်တာ။ဒါကပြောရုံပြောစင်နဲ့သွားတာ။ဒါပေမဲ့ကို့မှာအပြစ်တွေဘလောက်ရှိတယ်ဆိုကို့သိဆုံး။ပြီးတော့ဒီနေ့တွေဘလောက်ကြီးကျစီခက်ဆိုကို့သိဆုံး။ဒီနေ့လုံချုံမှုတွေမရှိဆိုကို့သိဆုံး။ခုနကတရားပြတဲ့အခြေအနေဆိုတာကတကယ့်ကိုစင်ရတဲ့ပုဂ္ဂိုလ်တွေအတွက်တမာတိကိုအလွယ်တူရနိုင်တဲ့ပုဂ္ဂိုလ်တွေကိုပြောတဲ့နည်းဒီနည်းကလေယုံမှခဲ့တဲ့လူတယောက်ကအသိတော်ဆုံးယုံမှခဲ့တဲ့လူတယောက်ကအသိတော်ဆုံးဆိုတော့လူကောင်းကိုအိုးသိတော်လာဘောအဲ့ဒါကြောင့်နံပါတ်၁ယူဒီလာနံပါတ်၂စင်ချင်ဒီလာအော်ဒီဒီလာကိုတတိထားပါဘာကြောင့်လဲဆိုတော့ဒါလက်တွေ့အနေနဲ့ပြခဲ့ဖို့တယ်ဆရာတော်ဟာရှိတယ်ကျမတရားအသက်90လောက်မှာအသေးလေးရပြီတော့တရားလာခိုင်းတာတဲ့တရားလာခိုင်းတော့ဘီတလားတလား3လား4လားခိုင်းတာအစင်းကမပြေဘူးအဲ့ဒါလေးဒီငိုတာလေးရှင်များဒီကောင်လေတရားနေတော့မရတော့တဲ့သူပါရဲ့ဒီကောင်ဝင်နေလိုက်တာသွားပြီအဲ့ဒါနဲ့ဆယ်တော်ကလည်းအတွေ့အကြုံရှိတဲ့ဆယ်တော်ဆိုတော့ဒီကူတော့မားနေတယ်အဲ့ဒါဘာလို့လဲဆိုတော့ချမ်းလို့ကိုအဲ့ဒီကမတရားဖြစ်ကိုဟောဟောတော့တရားပြပြီးတဲ့ကျမတိတော့ကထိုက်ယူခိုင်းတယ်ယူလို့ဆက်ချင်ခိုင်းတယ်
မနာနေပါရာဝရမလေးတေခါမြန်မာရီယံပြီးတိလို့ပြပြမတိလို့ပြပြပြတော်ဝတ်တဲ့ကိုတတ်ပြီလားမတတ်ပြီဘူးလားကိုယ့်ပြင်စင်ချင်တယ်ဒါကြောင့်စင်ချင်ဒီလားခေါ်တယ်အဲ့ဒါတိလာတို့တတိခေါ်တယ်ဒီမားနဲ့တမားရရရတယ်အဲ့ဆိုဘောကနေရောခံတဲ့ကောင်မှမစ္စရီပိတ်ပြီးအာနာပါနာပဲဘရောမှာရင်တော့လဲကိုကိုကိုလုံးချောင်းလုံးသွားကိုကိုတရားလုံးသွားအဲ့ဒါမှအာနာပါနာတော့ရွေးတာဟုတ်အခုအာနာပါနာကမ္မထံကိုသွားဖို့တွေ့ပရိကံကျွင်ပြောပေးနေတာနော်အဲ့ဆိုမစ္စရီကိုပိတ်ပြီးတော့တရားမှတ်မယ်ဆိုတော့မှတရားအရင်မမှတ်လဲဩဒီလားဆင်ချင်လိုက်ပါခုနကယူသေးလားအခုဆင်ချင်မယ်ဒီစီလက်ပိတ်ထားတယ်နောက်လည်းမဆွေးတော့ဘူးခန္ဓာညံရောက်တဲ့နေနဲ့ကိုယ့်ရဲ့စိတ်ကမကိုယ်ကိုထားပြီးတော့ပါဏိပါဒဝရမေတ္တကဗန္ဓမနိယမိဒီလိုပဲပြပဲမသိလို့ပဲပြပြတတော်ဒီအသက်ကိုတတ်ပြီတလားမတတ်ပြီဘူးလားကိုယ့်ကိုပြန်ပေးတာပဲအဲ့ဒီကျန်ကိုယ့်ကိုပြန်တော့တာတကယ်လို့များကိုယ့်ရဲ့စိတ်ထဲမှာဘောတော့တန်တဲ့တစုံတရာရှိတဲ့ဆိုရင်ကြော်မသွားပါနဲ့ဒီကပြန်ယူစင်ချင်လို့ကိုယ့်ရဲ့စိတ်ချက်မှာတန်းနေရှိရင်ပြန်ယူပါဏာတိပါဒဝိရမေတ္တကမ္မသမာဓိယံပါဏာတိပါဒဝိရမေတ္တကမ္မသမာဓိယံပါဏာတိပါဒဝိရမေတ္တကမ္မသမာဓိယံကိုယ်စင်ပြောတာနဲ့ညံတာပေါ့နော်နည်းနည်းလေးပဲဒီတော့ပြင်လက်ပတိယုံမလို့စိတ်ချင်တဲ့တည်းကိုကိုကိုနှစ်သက်မှုမပေးနိုင်ဘယ်သူမှကိုယ်ချော့ယူလို့မရနိုင်ပေါမောင်းစပီတိဆိုတာသူများပြေးလို့ရတာမဟုတ်ဘူးကိုကိုကိုချူချော့ယူရတာမျိုးအဲ့ဒါပါဏိပါဒနဲ့ပတ်သက်ကိုယ်စဉ်းစားနေတဲ့ခါမှာနောက်မှလုံးဝရှင်းသွားပြီအတိတ်ကမှားခဲ့တာမှားခဲ့တာပဲအခုတရားမှတ်တဲ့ခါမှာမမက်ခင်တီငါဒီတီလာပြည်တော်တဲ့ပုဂ္ဂိုလ်မဟုတ်ပေမဲ့လို့အခုတရားမှတ်မယ်လို့လုပ်တဲ့ခါမှာတီလာနဲ့ပတ်သက်စဉ်းစားလိုက်တော့အော်ငါမှအရင်ကတီလာမပြည့်စုံဘူးအခုတီလာပြည့်စုံသွားပြီအဲ့လိုတော့တရားပဲကျင့်ရတော့တာပြီးတော့နောက်ထပ်အာရဏဒါနအာရဏဒါနနဲ့ကျင့်ရတဲ့တည်းကျွန်းတော်လည်းလို့ထင်ရင်ပြန်ယူပါကျွန်းတော်လည်းလို့မထင်ရင်ခြေလိုက်ပြီးတော့ကျော်သွားပြရပါတယ်ပြီးတော့ကံပေးလို့ဆိုတော့သူ့အပြတ်မှာစီးရင်ပြီးတော့ဟုတ်တော့ပြီးတော့သူ့လာပေးရတခုစီတခုစီစဉ်းချင်ပါဒါဆိုရှင်ပြန်ပြီးတော့ဘယ်တော့တရားခံမှာတော့ဝီးလိမ့်မယ်လူကြီးကတရားထိုင်လို့ပြောပြီးဆိုရင်ဒီလိုထိုင်ပြီးတော့အာနာပါနာမှတ်တာတသက်ကိုတရားထိုင်လို့ထင်တယ်တကယ်တရားထိုင်လို့ဆိုတာဘာလို့လဲစိတ်ကိုတိအောင်ခိုင်းတာပဲတမထပါအဲ့ဒါတော့တမထောက်ပြောခဲ့တယ် controlling ရောမှာကိုယ့်စိတ်ကိုထိန်းထားတာကိုယ်အရင်ဒီအရင်မတော်တဲ့အဲ့ဒါကတည်းကညံ့အောင်ထိန်းထားတာအခုကြည့်လိုက်ပါဠိပါဒဝေဒမေတ္တကောင်လာသမားတရားမျိုးကိုစစ်ချင်ရင်တခြားအရင်မရှိဘူးပါဠိပါဒစင်ကျင်တဲ့စိတ်တွေပဲရှိတယ်အဲ့ဒါဘာဖြစ်လဲဆိုရင်ဒီလာလို့တည်ပြီးတင်လာယူဒီလာနဲ့စင်ကျင်ဒီလာမျိုးမတူယူဒီလာဆိုတာတင်လာပဲစင်ကျင်ဒီလာပါဘာဝနာလူတွေမကွက်လို့ဒါကတိလာဆင်ချာကဘာဝနာဘာဝနာဆိုရင်တိလာလို့တည်တယ်တိလာကိုအခြေခံပြီးတော့ဘာဝနာပွားနေတာအဲဒါမျိုးတိလာဆင်ချင်တဲ့အတွက်အချိန်ကုန်ကုန်သွားပါစေပြောလိုက်မယ်ရှင်ဗျာဒီတော့မှန်ပါအာနာပါနာမဟုတ်ဘူးလားဟုတ်ပါတယ်အာနာပါနာပါဒီတော့တော့မှကတိပင်းတူမှမဟုတ်လားမှန်တာပေါ့တိပင်းတူမှလေအဲ့ဒါမိမဘာပါလဲကျွန်တော် level ပါတယ်လက်နဲ့တိပင်းကြည့်လို့မှမရတာကျွတ်ပြင်းပြဖို့တွေဆင်ချင်ကြည့်ရတယ်အဲတိပင်းကြည့်မယ်ဆိုတော့တိပင်းကမြည်ပြောနေလားမြည်မာနေလားပြီးတော့ရေသားမြင့်ရေသားမြင့်အောက်ကိုထိုးဆင်းနေလားတော့မဟုတ်အပေါ်မှာရှိတဲ့အမြင့်ရှိတဲ့အပင်ကစသည်ဖြင့်ဒီလိုတော့တိဖို့လူတွေဗျာတိပင်းကြည့်မယ်ဆိုတာတော့တော့ဖက်လို့မှမရမယ်တော့တော့လို့မှမရမယ်အမြင့်ပင်မှာမဟုတ်တာဒီတိမ့်ပါလေခန္ဓာမှာရှိနေတဲ့သဘောတရားတစ်ခုကိုစိတ်တည်မြအောင်ထားပြီးတော့ကျူစားနေတဲ့ပုံပေါ်ပြရပြည်စုံတဲ့အင်္ဂါတော့ရှိရတာပေါ့အဲဒါတိလာတဲ့ယူတိလာနာတိလာဆင်းနေရှိတယ်ဆင်းခြင်းတိလာဒါကြတော့ဘာဝနာပါဏာတိပါဒအရိဒါရနာအပြောစရာဘုဒ္ဓဝါဒသုရမေယဝိကရဘောဇနာပြီးရင်နိစ္စဂေတပြီးတော့မလကန္တညိမာညိမာမြင်အောင်ပြီးတယ်တကုမောတကုကြီးတတ်တယ်ဒီပြီဆိုဘာမှမဟုတ်နဲ့လေအဲ့ဒါမှတရားထိုင်တဲ့အခါမှာဆင်ရှင်လို့မကောင်းတာနဲ့တွေ့ရင်လေလူတွေကအာမားပြီလို့တွေ့တယ်မမလို့တဲ့ဘာမှမဖြစ်ဘူးအခုအမှားလုပ်ရတာမဟုတ်ဘူးလုပ်ရတဲ့အမှားကိုဆင်ရှင်တာနောင်တရဖို့တရားမှတ်တာမဟုတ်ဘူးနောင်တပြတ်ဖို့အတွက်တရားမှတ်တာအဲ့ဒါကိုမှားတဲ့တကယ်အားလုံးဒီမှာပါလေတင်မုန်းချေခဲ့တာအဲ့ဒါဆင်ရှင်ပြီလားတင်မုန်းချေတဲ့နေနဲ့မလုပ်တာလေလူလည်းလေ
တကယ်လို့မြန်တက်ခဲ့တဲ့စိတ်ကုန်းအပေါ်ရင်ပါဏာတိဝါဒဝိရမေတ္တကပြန်သမားလေးဆောက်ပြီးလိုက်တော့လင်ခဲ့တာမျိုးရှိခဲ့တယ်မူတာဝါဒဝိရမေတ္တကပြန်သမားလေးကချက်ချက်ဆောက်ပြီးလိုက်ပဲဒီလေကျင့်တတ်တယ်အဲ့ဒါကျတော့ပါလေစင်ချင်းလေးလားအဲ့ဒါဘာဝနာပဲတပိပိလည်းပါလေစိတ်ကတည်ငြိမ်လာဘာဖြစ်လို့စိတ်မတည်ငြိမ်တာလဲဆိုတော့နံပါတ်1အာရုံများလို့ရရဲ့နံပါတ်2အဲ့ဒီအာရုံနဲ့ပတ်သက်ပြီးတော့ဒုစရိုက်လောက်ခဲ့တာများတယ်အဲ့ဒီအချက်နဲ့ချက်ကြောင့်အခုကလူဆိုင်လောက်တောင်းနဲ့ပဲတိုက်ခောက်တယ်စိတ်ကိုလည်းတည်ငြိမ်အောင်လုပ်တယ်အဲ့ဒါသီလကိုယူတယ်သီလကိုစင်ကျင်တယ်ယူတာကအများနဲ့စင်ကျင်တာကတယောက်တည်းထုတ်ဖို့ပြောလို့မရဘူးပါဇက်ကထုတ်ဆိုလို့မရဘူးနော်စိတ်ကလည်းစင်ကျင်ရောပဲစမ်းကြည့်ပါစမ်းကြည့်ပါချိန်တော့နည်းနည်းပြရပါတယ်ပါဠိပါဒတခုကိုတစ်မိနစ်ကြာနေချမယ်အာဒီနာနာနဲ့တမီနဲ့ကာမေလိမေဆိုတော့အကမစရပြီးတော့မုဒါဝါဒတို့ပြီးတော့သုဒ္ဓမေရိယငါးပါးသီလဆိုရင်အ ਨੇ ဆုံးသီလစင်ချင်တာငါးမိနစ်ကြာတယ်ဒီချက်ကိုကြာသွားနိုင်တယ်ဒါဆိုရှင်မင်းဒီသီလစင်ချင်တာလေဒုတိယတစ်ချက်ထိုင်ရောဒီတော့သီလစင်ချင်အောင်ပါလားလို့မေးရင်ထိုင်ကြည့်လိုက်တဲ့ကံမှာသမတိတန်ရတဲ့ဆိုရင်စိတ်တွေကမလွင်တော့ဘူးဆိုရင်သီလစင်ချင်စရာလိုပါဘူးတကယ်လို့ထိုင်တာလေ9မိနစ်ဆက်နေရောက်တာမှတမာတိကမရှိသေးဘူးဆိုရင်တော့ဘာမှလုပ်နေပါနဲ့သီလကိုပြန်ဆင်ခြင်လိုက်ပါအရှုံးမရှိပါဘူးယူသီလဆင်ခြင်သီလဆင်ခြင်သီလလည်းပဲအာနာပါနမှတ်ပေးမယ်လို့သီလမှတ်နေတာဖြစ်တဲ့အတွက်အနုတ္တိ7ပါးသီလနုတ္တိဖြစ်ပါလေကမ္မထ40ရှိတယ်ဟောအဲ့ဒါကမ္မထပိုင်းကိုသွားတဲ့အခါမှာနေရပါလိမ့်မယ်ကမ္မထ40အဲ့ဒီ40မှာအနုတ္တိ7ပါးလောက်ပါတယ်အနုတ္တိဒီဘက်ကအထက်ထပ်ပွားမယ်ရာအထက်ထပ်ပွားရမယ်ကမ္မထ7ပါးရှိပါတယ်ဘုဒ္ဓံတ္တိဓမ္မံတ္တိသံဃံတ္တိလူတွေကလေဘုရားရဲ့ဂုဏ်ကိုအဟံအဟံအဟံဆိုပဒီနဲ့စိတ်ဓာတ်မှန်ပေမဲ့ဒီလာကြတော့ဒီပါဏတိပါဒဝိရမနိတကဝိရမနိတမာရိယံဒီပါဏတိပါဒဝိရမနိတကဝိရမနိတမာရိယံလို့အထက်ထပ်ဘယ်သူမှမပွားဘူးယူပဲယူတယ်မစင်ချင်ဘူးအဲ့ဒါပွားတယ်လို့ဒီလာလည်းပွားလို့ရပါတယ်အဲ့ဒါအထက်ထပ်ပတိကိုကောင်းအောင်လုပ်မယ့်အရာကံတန်း7ပါးရှိတယ်အဲ့ဒီ7ပါးကိုအနုတ္တိ7ပါးအဲ့ဒီမှာတိလာနုတ္တိတစ်ခုပါတယ်တိလာအဲ့ဒီဒီလာလို့ဒီဟောမှာပုံပုံမျိုးကဘယ်လိုပုံပုံမျိုးလဲဆိုတော့ဆိုရင်ကမ္ဘာတွေ့တွေ့တဲ့ခါမှာဘယ်လိုပြောခဲ့လဲမှန်ပြီပဲထင်ပါတယ်မှတ်ထိုင်ပြောတာပါဟုတ်ပြီဒီလာလို့ဒီတွားပွားတယ်ပြန်မကြွရလဲဆိုရင်တတ်တာတဲ့အဲ့ဒါတတ်တာဆိုရှိတဲ့ပုံပုံတွေကဘောမှာကမ္ဘာကယန္နာ၃ပါးရယ်စာဟာလို့ဒီဒီလာလို့ဒီရိုးလာလို့ဒီအနုတ္တိ၆ပါးလीဆက်စဒီလာလို့ဒီဒီတော့ချက်ချက်ပွားများရင်မကြွရလဲဆိုတော့ပြန်ကြည့်လိုက်တတ်တာအပေါင်းသူတို့ကကိုကိုကိုယုံကြည်လာတယ်ပြီးတော့တရားကိုလည်းပဲယုံကြည်ရဲလာစမ်းကြည့်ပါမကြောနဲ့အစနေသွားဘုရားဝါရမပေးရတဲ့လူများထဲမှာပေါ့နော်တရားကျင့်တာနဲ့ပတ်သက်ပြီးဖြန့်လန့်မရှိပါဘူးလမ်းဟောင်းမရှိတယ်လမ်းဟောင်းတိုင်းလိုက်ဖြန့်လန့်မရှိဘူးဒီဝါကြီးဝိုင်းမှာလည်းဖြန်းနှံ့ရှိတယ်။ပါပါကြီးရဲ့จิตထုံးမှာဖြန်းနှံ့ဆိုတာမရှိပါဘူး။ဒါလုံးဝလုံးဝမရှိပါဘူး။မြဲမြဲရောက်တာနဲ့အနည်းနည်းရောက်တာပဲရှိတယ်။ဒါပေမဲ့အားလုံးကလမ်းဟောင်းသွားတာပဲ။လမ်းတွေသွားတာမရှိဘူး။လမ်းတွေဖောင်းနေတဲ့ပုံစံလည်းမရှိဘူး။ဟုတ်ပြီလား။အဲဒါဒီလောက်ကိုထက်ထန်ဆင်ခြင်တဲ့ပုံစံတွေကဘာအကောင့်လဲ။တတ်တာအကောင့်လား။ဆုံးကြည့်လာတယ်။ဟုတ်ပြီကိုကိုမေးကြည့်ပါ။တရားထိုင်တာကြီးသူမြောက်မေးလို့မရဘူး။အဲနေလို့ဘယ်လိုလုပ်လဲ။နိမတိလို့ကိုကိုမေးရတယ်။ကိုကြည့်ငါတိလာပြေးဆုံးပြီလား။ပါဏတိပါဒအရိနာကောင်းနေတဲ့မူလဝါဒသူလာပြေးရအောင်တိလာပြေးဆုံးပြီလား။ကိုကိုမေးမပြေးဆုံးပါတော့ပြန်ယူ။အလားနံပါတ်1တဲ့တိလာကိုယူလက်ယူပါဆင်လဲဆင်ချင်ပါတဲ့။ယောဂီတော်တော်များများကတိလာကိုမဆင်ချင်မဲ့လည်းတန်ပြီးသွားလို့ရှိပါတယ်။
တမ်းပြီးသွားတာမှာပြဿနာမှာမရှိပါဘူးမတော်ပြောတာမဟုတ်ဘူးဒါပေမဲ့လူတိုင်းတမာတိတမ်းပြီးမရနိုင်ပါဘူးဘာကြောင့်လဲဆိုတော့ယူရတဲ့တိလစောက်ရတဲ့တိလတယောက်နဲ့တယောက်မတူတော့သူရတယ်ကိုရမှမထင်နဲ့ပြီးတော့နောက်ကနေဝိဝေကဝိဝေကနှစ်ခုရှိတယ်ကာယဝိဝေကစိတ်တော်ဝိဝေကကာယဝိဝေကစိတ်တော်ဝိဝေကကာယဝိဝေကဆိုတာကိုနေခြင်းတာပြောတာဟုတ်ပြီအပြင်းအာယောလောဘမရှိတာကိုကာယဝိဝေကအဲ့ဒါစိတ်ငြိမ်တဲ့နေရာလို့ဆိုတာသုံးတယ်စိတ်ငြိမ်တဲ့နေရာကိုဝိဝေကစိတ်ငြိမ်တဲ့နေရာမှာနေမှာစိတ်ကငြိမ်တာသူစဉ်ပြောတဲ့စကားမပြီလို့နားမလည်ရင်ပြောတာပေါ့နားမလည်မှဆိုတော့ပြန်ကြည့်ပြန်နော်စိတ်ငြိမ်နေစိတ်ငြိမ်ပါလို့လဲစိတ်ငြိမ်နေလူတွေလေအိမ်မှာတရားထိုင်တာနဲ့ဒေသမှာတရားထိုင်တာဘာကွာလဲမေးရင်တစိတ်ငြိမ်မှုကွာစိတ်ငြိမ်ရင်ဘာဖြစ်လဲစိတ်ငြိမ်နေအဲ့ဒါကြောင့်အိမ်မှာနေတဲ့ပုံကိုယ်တွေမနဲ့စိုးစိုးစင်စည်တရားထားထိုင်နေရှိတယ်။ဘာဖြစ်လို့ဆိုတော့တရားမနဲ့စိုးစိုးထားတာစားအာရုံအဲ့လောက်မှမရဘူးစိတ်ကငြိမ်တယ်ပြီးတော့ကာယဝိဝေကအကုန်လုံးအဲ့ဒီတာဖြစ်တယ်ဆိုဘာဖြစ်လဲ။ပန်ဝန်းကျင်မှာငြိမ်ခြင်းအဲ့ကြောင့်တရားထိုင်တဲ့အခါမှာလေဥဒ္ဓဘောဇနံပြီးသေနာတနံပြီးတအေးကြည့်တာဘောအဲ့တော့အိမ်မှာနေတဲ့ပုဂ္ဂိုလ်တွေတရားထိုင်တဲ့အတွက်တရားရဖို့လွယ်လားမေးရင်မလွယ်ပါဘူးမရနိုင်ဘူးလားမေးရင်ရနိုင်ပါလေဒါပေမဲ့မလွယ်ပါဘူးဘာဖြစ်လို့လဲပန်ဝန်းကျင်ကစူညံနေတဲ့အတွက်ဒါဆိုရင်လမ်းဘေးမှာရှိတဲ့အိမ်တွေဟာစေဘွားရလို့ကောင်းပါတယ်တရားထိုင်လို့မကောင်းပါဘလို့နိမ့်နေမှာတရားထိုင်လို့မရနိုင်ပါဘူးကိုကဘလောက်ပဲစိတ်ကိုညောင်းထားထားအတန်တွေဘလန်တွေကြားနေသေးတယ်စိတ်ညင်မှုဆိုတာဖြစ်မှမဖြစ်နိုင်တာဒါကိုကြည့်တော့ပြေဘုရားဝါဒကအတန်ကိုကြိတ်ကလားမေးရင်အတန်ကြိတ်တာမပါပါဘူးအဲ့ဒါနေစာဂီတာဝါဒိတာဝိတုကဒသနာပါပိတာအဲ့ဒါလေကြတဲ့ပုံပုံတွေကအတန်ကိုကြိုက်တာတဲ့မြင်းမြတဲ့ပုံပုံတွေကအတန်ကိုရှောင်နေတဲ့အဲ့ဒါကြောင့်ဖျားပွဲဆိုတာရှိသင့်မရှိသင့်စဉ်းစားတာကြည့်ပြီးတော့ကုသဖြစ်မှာအကုသဖြစ်မှာဆိုတာအဲ့တော့ဝိဝေကတဲ့စိတ်မြင်တဲ့နေရာလဲရှာပါစိတ်မြင်အောင်လဲထားပါတဲ့တချို့ကြတော့ရိမ့်တာရောက်နေပုံစိတ်ကမြင်ဘူးအိမ်ကိုပြန်ရောက်နေတဲ့နေရာမဟုတ်ဘူးမှားတဲ့နေရာတစ်ခုအဲ့တော့ရတဲ့ပုဂ္ဂိုလ်တရားပြီးနံပါတ်1တီလာမယူတီလာစင်ညတီလာနံပါတ်1တေတေကြာကြာတီလာကိုဆင်ခြင်ပါဒုတိယစိတ်ကိုညောင်းထားပါတရားဆင်ခြင်ပြီးတော့စိတ်ကိုညောင်းထားတာပဲဟုတ်ပြီနော်တီလာယူမယ်ဆိုတော့စိတ်ညင်တဲ့တရားဟွာဟုတ်ပြီအဲ့ဒါဝိဝိကဒါမှလားဆိုတော့တော့အဓိပတိတက်ခြင်းအဓိပတိတက်တယ်ဆိုတာကဘုရားတရားထိုင်တာဟာခမင်းငတ်လို့တရားထိုင်တာလည်းမဟုတ်ဘူးစီပေါ်ရေးအောင်မြင်လို့တရားထိုင်တာလည်းမဟုတ်ဘူးအ ਨੇ ဆုံးပေါ်တော့သမာဓိတည်မြတည်ခြင်းတို့တရားထိုင်လေဒါကြတော့ကိုယ်ကိုကိုယ်ယုံကြည်ပြီးတော့အာတင်းထားတာပြီးတော့လောကဒီပတိတဲ့ဒီပတိတနာတိအတ္တဒီပတိအတ္တဒီပတိဆိုကိုကိုကိုအာကိုယုံကြည်တာတဲ့နဲ့လောကဒီပတိလောကကိုဥတင်ထားတာအဲ့ဒီလောကတခြားလောကမဟုတ်ဘူးเนาะငါကတော့တရားထိုင်တယ်ပြောတယ်အစ်စလေးမဲပြီးတော့လေတရားမှတ်နေတယ်ပြောတယ်ဘေးကကြည့်နေတော့ငါ့ကိုတရားမှတ်နေပဲထင်တယ်မ
ဒါပေမဲ့ငါရဲ့စိတ်တွေကပိုပြီးဒီတော့ဖြစ်နေတယ်ဆိုတာဘယ်သူမှမသိဘူးလို့ကိုယ်ကထင်နေတတ်တယ်။ဒါပေမဲ့လောကမှာအပင်ကြီးရတဲ့ပုံစံတွေရှိနေတာဖြစ်တဲ့သူရဲ့ငါရဲ့စိတ်ရောက်ရဲ့ဖြစ်နေတာကိုသူတို့သိနိုင်တယ်။အဲဒါမို့သိနေတဲ့ပုံစံတွေရှိနေတဲ့သူရဲ့ငါစိတ်ကိုတော့နိုင်အောင်ထိတ်မှာဘယ်သူကြောင့်လဲပတ်ဝန်းကျင်ကြောင့်ဒါကတော့ကိုယ်ကြောင့်တရားကိုလိုချင်လို့လာတာစိတ်ကိုတော့နိုင်အောင်ထိမှပေါ့ဒါကိုကိုကိုတောင်းတာအဲလိုကိုကိုတောင်းလို့မရတော့ဘူးစေပါနဲ့ပေါင်းဝတ်တင်တောင်းပြရတယ်ငါကတော့လေတရားထိုင်နေပြောပေမဲ့တော့အဲစိတ်လေးလွိလိတာကိုသိတဲ့အရိယာတွေဝိညာဉ်လိုက်တယ်ဝိညာဉ်ရတဲ့ပုဂ္ဂိုလ်ရှိတယ်ချက်စရာကောင်းလိုက်တာအဖြစ်ဘူးမဖြစ်ဘူးငါသမာဓိကိုတော့ကောင်းအောင်ကြိုးစားမှအဲဒါလောကဓိဋ္ဌိပြီးတော့ဓမ္မဒီအတိတရားမရှိလို့တရားရတာတရားမရသေးတာမဟုတ်ဘူးတဲ့တရားသိနိုင်တဲ့အာမရှိသေးလို့တရားမရတာပဲတချို့ကတရားထိုင်နေဟာတရားမရှိဘူးလားသူ့မတရားမရနိုင်တော့ဘူးလားအဲ့လိုမျိုးသာလေးဖြစ်တယ်အခုတို့အခုတော့ပဲဒီထဲမှာဒီလိုရင်မျိုးမရှိဘူးငြိမ်းချမ်းစေတဲ့တရားရင်မျိုးမရှိဘူးဟုတ်မလားအချင်းကြကြယူပြီးမှရတဲ့အရာမျိုးဒါကြောင့်အတ္တိတ္တပဲအတ္တတိပတိကိုကိုကိုယုံကြည်စွာနဲ့ကြိုးစားရမယ်ဘလောက်ပဲကိုကိုယုံကြည်တဲ့စိတ်တွေရှိရှိစိတ်တွေကလွဲနေတယ်ဆိုရင်တော့လောကတိပတိလောကမှာငါရဲ့စိတ်နဲ့ပတ်သက်ပြီးတည်တဲ့ပုဂ္ဂိုလ်ရှိတဲ့အတွက်ရှက်စရာကောင်းတဲ့စိတ်ကိုတည်အောင်ကြိုးစားမှာပြီးတော့ဓမ္မတိပတိတရားနာမရှိလို့တရားမရသေးတာမဟုတ်ဘူးတရားရတော့တဲ့ဓမ္မတိမျိုးငါမှမရှိတော့ဩဒါကိုကိုကိုအတင်းတာအဲ့တော့ဘာပေါ့အတ္တိတ္တတယ်လို့ပေါ်တာအဲ့ဒါရအားလုံးပါလေတရားထိုင်နေတဲ့အခါမှာလောမဲ့လောတော့ပရိကံကျူတင်ပြီးစင်တာအာနာပါနမမှတ်ခင်ကျူတင်ပြီးရပြီးတော့လေခန္ဓာလှူလာခြင်းတဲ့ခန္ဓာဘာကြလို့လဲဒိဋ္ဌိပြောဒီကနဘုတ်တယ်မာငါသိနေတယ်ဆိုရဲနောက်ဆက်အများရှိတယ်အဲဒီမို့မမြင်ရတဲ့အရာတွေကကိုယ်နောက်ဆက်တာနဲ့ကြုံတတ်တယ်ဘာဖြစ်လို့ငါငါဆွတ်နေလို့ပြီးတော့နာကျင်ကြိုက်ခဲ့တဲ့ခါမှလည်းပဲငါရှိရင်ငါခံရတယ်တဲ့ဒါကြောင့်မို့နံပါတ်1ဒေတီကင်းတယ်ဒါပဲဆိုတော့နံပါတ်2ပါတီထိုက်တယ်ရောက်မှတ်တဲ့ကမှာဒီခန္ဓာနဲ့ပတ်သက်ပြီးတည်တည်ကြည်ကြည်မားလည်းဘာမှမဆိုင်ဘူးဒါဖရာရဲ့ခန္ဓာကိုပြန်တို့ပြီးသားအသက်ခန္ဓာကိုကတူနိုင်ရင်ပါမီထိုက်တယ်တဲ့ဒါကြောင့်မို့ကိုယ်တရားထိုင်တဲ့ခါမှာပေါ့နော်ပထမဆုံးသီလကိုဆင်ခြင်လိုက်တယ်ဒုတိယကစိတ်ညင်လာမယ်တတိယကကိုယ့်ကိုအာတင်းထားတာတနေ့ကတနေ့အတွင်းမှာအစိတ်လုံးဝဝင်မသွားပြီးတော့ခန္ဓာတို့ရမယ်ဒါလည်းပဲအာနာပါနမှတ်သေးဘူးနော်ခန္ဓာလို့စိတ်ကနေပြီးလွတ်လောက်ပြီးစိတ်ကနေပြီးတော့ဒီလိုအရင်ခန္ဓာကိုယ်ကိုတရားရှင်အားလူတန်းပါရေးဒီလိုအရင်ခန္ဓာကိုယ်ကိုတရားရှင်အားလူတန်းပါရေးပါဇက်တယ်ဆိုနေတော့ပါဇက်နဲ့ဆိုလိုက်တဲ့အတွက်ဘေးကကြားတဲ့ပုံပေါ်ပြီးအာရုံတင်သွားတယ်အတန်ဒီတမာရီရဲ့စံကျင်ပဲဒါကြောင့်မို့အစယောဂီတယောက်ပြတ်တာနေပြောပြီးလို့စင်ပြေတယ်ယောဂီပါဖြစ်တယ်ညာဖြစ်တယ်ဘာလို့ညာပြောပြတာအဆင်ပြေတယ်ဒါပေမဲ့ကိုယ်နဲ့ကိုယ်ရှောင်းနိုင်တဲ့လူတယောက်ဆိုတော့အဲ့အသံကနောက်ရှက်တယ်ဘာလဲအတူလဲဆိုရင်ကလေးတွေနဲ့တွေ့တယ်လမ်းလျှောက်တတ်တဲ့ကလေးတွေမိဘတွေတကယ်အားကိုးရကိုယ်နားမှာမလျှောက်တတ်တာဟုတ်အဲ့ဆိုရင်လက်တွေနဲ့ပဲကိုင်းတော့လျှောက်ခိုင်းတယ်အော်အဆင်မပြေလို့ကလေးကအာမလဲဘူးတဖြည်းဖြည်းနဲ့သူ့ကိုယ်ကိုယုံကြည်လာတယ်ယုံကြည်လာတဲ့ကောင်ကသူ့ကိုယ်ကိုကြိုးစားလျှောက်ပြန်တယ်မရသေးဘူးဆိုသူပြည့်တယ်ပြောတယ်အမေပြည်လက်ကိုတော့ဒီဘူးဩအခုစကြောတဲ့ကြော်လာပြီအဲ့ဒါ session 19ပဲဆိုပါတော့ဗျာအဲ့ဒီ session 19မှာဩသမီးရဲ့လမ်းချောက်တက်မှာဆိုတော့အမေကန်ပြရစီလို့သူ့လက်တော့ကန်ကြည့်ပါလားကိုကိုဖဲ့ပါပေါ့ဘာဖြစ်လို့သူ့သူချောက်တက်နေပြီလေအဲ့လိုကိုကိုချောက်တက်တဲ့ကိုကိုတယောက်အတွဲတဲ့လမ်းညွန့်ဆိုတာလိုတော့ဘူးတဲ့ဒီတိုင်းမှာပဲတမာတိရနေတဲ့ကိုကိုတယောက်ကအတန်ကနောက်ရှက်ဖြစ်စီတာအမှန်ပဲဗျ
ဲ့ဆိုတော့သူတို့အနှောင့်ယှက်ကင်းအောင်လုပ်ဖို့လည်းလူလိုက်တာဟုတ်အဲ့ဆိုကိုယ့်ကိုယ်တူတူတည်တည်လောရတယ်စိတ်ထဲလေးတော့ပြီးတော့ရခန္ဓာကိုယ်ကိုပြန်ရှင်းအောင်လုပ်တမ်းပါတယ်တက်တက်ကတခါမှမလုပ်ဘူးလေတက်တက်တကူကပစ္စည်းဝယ်လို့ရလေတရားခံတဲ့အခါမှာခန္ဓာလူရဲ့ဆိုရင်မတွေ့ရဆိုလက်ကြည့်ကင်းတယ်လက်ကြည့်ကင်းတော့မပြည့်လို့ဆိုတော့နှောင့်ယှက်မရှိဘူးဘယ်လိုနှောင့်ယှက်မှလဲဆိုတော့မာနတက်ကြည့်ရှိတယ်မာနတက်ကြည့်တယ်မာနကိုလည်းမပစ္စည်းလာလို့ရှိအဲ့ကိုရောမနက်ဖြစ်ရမယ်ကံမျိုးကိုမှမပါပါဘူးကိုစင်လည်းအဲ့လိုမဟုတ်ဘူးဒါပေမဲ့မနက်ကမတင်နိုင်လာရှိတယ်အမျိုးမျိုးပေါ့နော်နောက်ပိုင်းတဲ့ခန္ဓာကိုယ်ဆိုတော့လေငါ့ဘုံတော့ကျန်ငါမခံနိုင်ဘူးလေအခုပြန်ပိုင်တဲ့ခန္ဓာကိုယ်ဆိုငါတော့ချက်ပြီငါလည်းမဆိုင်ဘူးဩဒီကြည့်ကဲမှာပြီးတော့အဲ့လိုလုပ်တဲ့ပါမီထိုက်တယ်ဩဗီဒီယိုတော့ပထမကအနာဒီဝါရဝရမီတကံလာသမန်ယာမီကျွန်းတော့မကျွန်းတော့ဘူးလားအောင်ကျွန်းတော့နိုင်တယ်မျိုးအနာဒီဝါရဝရတဲ့ဆက်ဆက်ယူပြီးတော့စိတ်ကညင်လာတယ်ပြီးတော့ဒီအဖြစ်ပုံကတရားကြောင့်တော့တော့တရားကြောင့်တော့တော့တော့ကိုစိတ်ကိုတင်တာဒါစကားနဲ့တက်တာပြောတာနော်ချုပ်ကြည့်ချက်ကိုမှရှိပြီလားပြီးတော့ဘာလို့မလဲခန္ဓာကိုယ်ပြန်မှုရှိသောသံဃာရှင်သမီးလိုပါအာဒါနဲ့ညာပါတော့နော်ဒီပြီးတော့ခန္ဓာကိုယ်ကိုကျန်ရှင်လူတတ်မှရေးပြီးတော့ခန္ဓာကိုယ်ကျန်ရှင်လူတတ်မှရေးရှင်ပြားဘရော့အနာပါနာကြောင့်မလဲမကူနဲ့အနာပါနာနဲ့ကန္တန်တစ်ခု1 on 10 40ကတခုပဲလူတွေအနာပါနာရင်းနှီးနေတဲ့အတွက်ဒီနားဆင်ချင်တာကိုဘာဝနာကံတဲ့ခုလို့မထင်ဘူးပြီးတော့စိတ်ကိုတင်းအောင်ကြိုးစားတာလည်းပဲဘာဝနာကံတဲ့ခုလို့မထင်ဘူးဗျာမောင်းတာပေါ့ကံတဲ့40တောင်ကြီးတယ်တရားမှတ်တဲ့40ရှိတယ်အဲ့မှာကိုတက်တဲ့တကူအာနာပါနာပဲမှတ်လာတော့ဒီအဲ့အာနာပါနာတစ်ခုကိုပဲကံတဲ့လို့ထင်တာဒီအာနာပါနာမှတ်မှတရားလို့ထင်တာမဟုတ်ပါဘူးဗျာအဲ့တော့ဆိုတော့တင်းနေနေပေါ့နော်နောက်ဆုံးဖိုင်တဝင်ရတာကမ္ဘာမှာအဲ့ဒီကမ္ဘာမှာရောက်ပြီဆိုရင်အဲ့ဒီကမ္ဘာ40ကိုလေတီတီကြာကြာတီတီကြာကြာပတ်ချပြီးတယ်ညာအဲ့ဒီထိရောက်ဖို့တော့ဆိုလို့ဆိုတော့အချိန်ယူရမယ်တကယ်လို့များပေါ့နော်ခုမှအချိန်လေးရှိတယ်စိတ်လည်းဝင်စားတဲ့ဆိုရင်တော့မြင်းမြင်းစံတီအောင်ဆိုရင်စနေကျန်းတနေ့ကိုညမှာတက်စနေနေ့မှာဆိုရင်ဆိုလို့တပ်ပြဆင့်က2နာရီခွဲစတယ်လေပထမဆင့်က6နိုင်တယ်အဲ့ဒီအချိန်မှာတဖြည်းဖြည်းနဲ့တိုးတက်မှုတွေရှိလာတယ်အခုသင်နေတာလေလူနဲ့ဖြည့်ယုံချမ်းသာရုံနဲ့သင်တာမဟုတ်ဘူးနော်တမာတိအားကောင်းပြီးတော့နိဗ္ဗာန်ရဖို့ရေမြမဖြစ်ဖို့ရေတနည်းအသက်ရှိဖို့ကြံ့မှာဖို့ဒါပဲမိတယ်ကမလို့တဲ့ချက်ကကာယကဝစီကမဟုတ်တော့လေအင်းကြီးကကောင်းတဲ့လို့ကိုထင်တာအဲ့ဒီလိုထင်လို့ကိုစိတ်တပိုင်းဆိုင်ရာရအေးဆုံးမှုရှိပါတယ်ခြုံရင်းနေမှမီခြုံရင်းနေတယ်ဒီလိုပြောတာလေဓမ္မပြောတာလေသီလပြောတာလေအခွင့်ပြောတာလေလုံးဝမပြောဘူးပဲအင်းကြီးကလို့ထင်ရတာအဲ့တကယ်တကယ်မှတ်ရဖို့ပဲနာယဉ်ကျေးဟုတ်ကဲ့ခန္ဓာလို့ကအဲ့ဒါခန္ဓာလို့တဲ့ခါမှာတရားရှင်ကတပိတဲ့ခန္ဓာကိုဒုနာမိုက်တရားရှင်ကတပိတဲ့ခန္ဓာကိုဒုတာမိုက်ဆိုသမားတွေကတိမဲမလို့ကြည့်ရအားရောတစ်ခုစီပြောင်းတော့မနီရတော့ဘုရားရှင်အားတပိတော့ခန္ဓာကိုဒုတာမိုက်ပြန်ရှင်းရဆိုတော့ပြန်ရှင်းရဆိုတာပြောက်အောင်ပြလိုက်တယ်။ဒီပြတ်ခါလို့ကိုကိုကိုအောင်ပြတယ်။လူတတ်ပါလေကဒါနအောင်ပြတယ်။ဟောဆင်ကိုပြင်းနေလို့ဒါသမားလေးပဲတခြားအရမရှိဘူးလေ။ဒါသမားလေးခေါ်တယ်။ဟောခန္ဓာလူပြီးပြီလား။ရှင်ပြတရားမထမ်းသေးဘူးလား။အာရဘာနာမလို့တင်တာမရသေးဘူးမေဟတ်တယ်။တပတ်ကပြတတ်ဖို့ပါဒီချင်းကားချက်ပြန်မို့မိတ္တဘုရားမိတ္တဘုရားဆိုတာကမိတ္တဘုရားကိုမလဲပေါ့နော်တရားထိုင်တဲ့အခါမှာမိတ္တဘုရားပုဂ္ဂိုလ်ကတော့ဒီသမတ်ချင်းမှာမိတ္တဖို့လာတယ်မတူဘူးအဲ့တော့ဒီ98ဘာရန်ပွားနေပုံလဲဘို့ကိုကတော့မှာအနာအနာတော့မှာဟုတ်ဘာလည်းကဘုမမေးလဲဆိုတော့ဒီရက်ကိုကြောက်တော့နေတိချတယ်လို့ပဲတဲ့ဒီရက်ကြောက်လို့ပြင်းချပြစ်ချတာနဲ့ကြောက်တဲ့ညာကကြေးကြီးပဲပြသွားတာပြီးမှဘာဖြစ်လဲဖြစ်ဖြစ်ချင်းပြန်ပြီးတော့အနာတိကြောက်ရဲ့ကြည့်နေရှိသလိုအနာတိရောက်တော့သလိုပဲမိတ္တအာကောင်းရင်ကောင်းသလိုပောင်းခြင်းကိုဖြတ်နိုင်တယ်တဲ့။ဒါပေမဲ့ကိုယ်တရားထိုင်တဲ့ပုဂ္ဂိုလ်တရားဖြစ်တဲ့တို့ရဲ့ကံနာတိရောက်အောင်သွားဖို့လိုသလားဆိုတော့အဲ့လိုတော့မလိုဘူးတဲ့။ကြည့်အောင်ပထမဆုံးပေါ့စလို့ဒါကိုယ်တိုင်ကိုယ့်ကိုယ်ကိုပွား။ဘုမမေတ္တာမရှိဘဲနဲ့သူမြတ်မေတ္တာကိုမဖြစ်နိုင်ဘူး။အာရှင်မြတ်
ဒီအနာဘာနာဘောမာလေးဘာဖြစ်လို့မိတာလို့လဲလူတာပေါ့မိတာတော့ချောက်မှာပေါ့မိတာတော့ဆိုမိတာအခါတော်မေးဆိုဘာဖြစ်လို့မိတာပေါ့တော့ဖျားဟောတာလဲဆိုတိတိတာဖြစ်မှာပေါ့လေရှမ်းတာဖြစ်လောက်ချက်ပါရမီပြည့်လေတဲ့ရဟန်း900ကျန်းစီကနေပြီးတော့ကမ္မထံယူပြီးတော့သူတို့သွားကြတယ်သူတို့နဲ့တင့်တော်မဲ့နေရာလေးပေါ့လေရဟန်းပြိမဲ့ကံပါနေပြီလေပုဂ္ဂိုလ်ဆိုတော့လည်းဗျာသီလပြောစရာဘူးလို့ဝိဝေကစိတ်ကနေနဲ့အဓိပ္ပာယ်ကိုကိုပြောစရာမလိုဘူးခန္ဓာဒုက္ခမိသားတည်တည်ကြည်ကြည်ဒီကနေ့ဘာကနာမဟုတ်ဘူးအဲဘာလို့တော့မေတ္တာအော်သူတို့တော့တော့မသွားမိဘူးသီလပြည့်စုံတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်ပြီးတော့အာမနာဘင်းမှာလည်းပဲတာဝိခတွေဉာဏ်တွေဖြစ်တဲ့အတွက်ရောဂါဆိုးခေါ်လာပေါ့နော်အသိပင်မှာနေတဲ့နတ်တွေကနေပြီးဩဒီဉာဏ်တွေကလေဘာလို့အတိတ်ကနေတဲ့ပုံစံဆိုအောက်မှာဒီမှာပါနေအောက်မှာဆင်းပြီးတာသူတို့တင်တာတရားနည်းနေမတင်တာမဟုတ်ဘူးတပတ်နှစ်ပတ်ဖြစ်လာတော့ဟိုပြီးအသိနဲ့ကြည်တော့ဘာဖြစ်လို့လဲကိုယ်ကသူ့နေရာသွားနေတယ်သူ့နေရာ friendship မိတ်ဆွေမပွက်ထားဘူးကြီးဘယ်နေရာသွားတော့ဗျာတော့ကောင်းတယ်တော့ဘယ်မှာမလုပ်မတင်နဲ့ဘလောက်ကောင်းကောင်းအဲ့ဒီနေရာမှာရှိတဲ့လူတွေနဲ့ပေါင်းရတယ်ဗျာကောင်းရင်ပေါင်းရတယ်လေလူရဲအားမလုပ်ဘူး။အော်ကျင်းကျင်းပန်းပန်းပေါင်းရတယ်ဗျာ။သူကကောင်းနေတာကဘာဘူးလူပြည့်စက်ပါ။အဲ့ထက်ကောမကောင်းတာ။မာနမပါနဲ့လေ။ဒေါသမထွက်နဲ့လေ။ပေါင်းရတယ်။အဲ့ဒီရန်ကခက်နေသေးတယ်။သူတို့ခက်နေလောက်တာကိစ္စမရှိဘူး။သူတို့ကိုအတိမပေးမိတ်ဆွေမဖွဲ့တဲ့ပုပ်ကူတွေမို့လို့နတ်တွေကနေတော့မချက်ဘူးဗျာ။နတ်ကောမချက်ဆိုပိတ်တယ်ပြောနေတယ်လား။အာအဲ့မှာ၆နှစ်ကျန်တော့ပြည့်လာ။ကျက်စီပြန်ဟောတာ။အားရှင်ဗျာဒီကိစ္စဖျားတည်ရတဲ့နဲ့ဘာဖြစ်ကျူမပြောလိုက်တာလဲအားရရဖျားဘတော်မှကျူပြောလို့မရှိဘူးဖျားခရီးတာမှမဟုတ်တာပြီးတော့ကျူတင်ကောက်ပဲပြည့်တဲ့ပုံစံလည်းမဟုတ်ဘူးလေအကြောင်းတရားတွေကိုဖြစ်လာတဲ့ခါမှာတရားဟောစရာရှိတဲ့အတွက်တောင်းပြရတာပဲပြန်လာတယ်ပြန်လာတော့မေးတာပေါ့မင်းတို့ဘယ်လိုလုပ်လို့တာလဲဩရောက်တာနဲ့တရားထားလိုက်တယ်ရောက်တာနဲ့တရားထားလိုက်တယ်ပြီးတော့ပေါင်းတင်မှာဂိမ်းဆိုင်တာဩပေါင်းတင်ဂိမ်းဆိုင်ရမှာမေတ္တာအဲ့ဒါတော့ဟောလိုက်တယ်တဲ့ကိုဦးဇာတို့ဇာတို့ဇာတို့ဘုလိုနာဒီမလီနာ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 အဲ့မှာတရားထိုင်ပြီးပြလိုက်တာအိဋ္ဌဇာနိတိနောဝတရားတော်ရာဝတ္တဝိဒမိတ်တော်အတရားထိုင်ပြီးအိဋ္ဌတဲ့အတ္တရာဓမ္မမေတ္တာဝိရမိတာမဟုတ်တဲ့အိဋ္ဌဇာနိတိနောဝတရားတော်တဲ့လျှောက်ကြိုင်ရသွားအိယဘုံလေးပါတဲ့အတ္တတဘောကိုယူလိုက်တယ်အိဋ္ဌတဲ့အတ္တရာတတိကိုတော့မြောက်ထားဝိရမိတ်တော်လုံးဝသီနာမေတ္တာမွေစေတဲ့အတရားရဲ့အနှစ်သာရဣတိယဘော၄ပါးတော့ဒီစီရနေမောလက်ကြည့်ရတယ်ဒီမှာမဆက်မှာဆိုတော့ဒါကမေတ္တာပို့တဲ့နည်းကိုမေတ္တာပို့တဲ့အခါမှာတုံ့ပြန်ပြီးကိုပြောရင်လည်းဥစ္စာမေတ္တာဘာကြောင့်လိုအပ်တယ်လို့ပြနေတာအဲ့လိုတရားထိုင်မှာပို့ဖို့တရားဘီဒီနေ့တော့ဒီအရိယာဘော၄ပါးထဲကတိုက်တာကိုမှတ်လို့ရတယ်ထိုင်မှမဟုတ်ဘူးရမမဟုတ်ဘူးအိမ်မမဟုတ်ဘူးထိုင်ထိုင်ရရအိတ်ဒါပေမဲ့စိတ်ကတော့ရှိတယ်ဒီအပြီးပြအိတ်တတတိတ်ဒိတ်ထီရတယ်တည်ရမင်းနဲ့တတိမြဲနေရမင်းနဲ့ရတာပဲပြည့်ရပြီးမှတ်လည်းပဲတတိမြဲရမယ်မောနေရအချင်းချင်းလည်းပုံပုံလေးဆိုရင်ဒီအနာစရာသိကောင်းတာပဲနာလကမထေဆိုရင်ပရိနိဗ္ဗာန်ကိုရှာပြီးပရိနိဗ္ဗာန်ဆက်တယ်ပြီးတော့မိုက်ပဲနဲ့တရားမှတ်တာစကုပါလာမထေးဤနဲ့ရှောက်နေတာအဲ့ဒီလိုထိုင်မှတရားလို့ထင်တယ်မဟုတ်ပါဘူးမိစ္ဆာတော်လေးကိုတရားနာလေးအဲ့ဒါအဲ့ဒီဘုံ၄ပါးတကတစ်ပါးပါးနဲ့ထိုင်ရတယ်ထိုင်လို့ရတယ်ပေါ့နော်တရားထိုင်ရဆိုတာတရားမှတ်တယ်ပြောအောင်ပေါ့နော်ဒါမတိအတိညာပဲအေတန်တဲ့အေတိညာဗြဟ္မမေတ္တဝိရမိတ္တမအောင်တတိယမျက်စီရမယ်ဒါပဲဘလူမြတ်မှာဝိကတမိတ်တော်နေဒီနာမိတာဒီနာရတော့မဟုတ်နဲ့တတိတိဒီနာကမဝင်ဘူးတတိလို့ဒီနာမရဝင်နဲ့အဲ့ဒါဦးဇေတော်အခုသင်ရင်းသင်ရင်းနဲ့ဘာဖြစ်လို့ဒီနာဝင်တာလဲဒီနာကရောဘလို့အစင်တန်ရှိတယ်လေဘာဖြစ်လို့လူတွေသမာဓိမရတာလဲအကုန်ပြရမှာအဲ့ဒါဦးဇေတော်အခြေခံပြောလိုက်လို့
อ่ะมิตรตัวมาพยาพอเลยตรงนี้ไอ้แดงขึ้นหน่อยดิอ๋อยันน่ะพี่กูนะยันดาดิขึ้นดิมิตรไม่ป้อเนี่ยแล้วนัมเบอร์2ที่มาอสัจจีดิกูกูแล้วกูกูก็เปลี่ยนมิตรน่ะกูอ่ะกูกูมิตรกูอ่ะสัญญาป่ะเนาะแล้วส่วนบลูโล่เลยพี่สิมิตรน่ะมาดิตะมอนี่ก็ตีนี่ดิเนี่ยตีนะวิเวกอธิบดีขันนะอ๋อโดนทับไปแล้วตีนะดีตะมอนี่ก็ย่านี่ไปขึ้นแล้วกูขันน่ะกูกูเปลี่ยนดิကျုပ်စင်တော်ဆိုင်တယ်ဦးစင်ယောဂီတရားပြုဘူးတယ်တရားခဏိတာနဲ့နှလုံးသားကိုတန်းမြင်တာလေသူတွေစီးနေတာစာမြင်ရတယ်မလီကြောက်ကြပါဘာမှမကြည့်အဲ့လိုလည်းရှိသေးတယ်ညာတမန်ဒီအကောင်နောနာပေါ်လေအဲ့ဆိုရင်ဦးစင်တော်ကကိုကိုပို့တဲ့ကံမှာခန္ဓာကိုယ်တစ်ခုလုံးအာရုံပြုနိုင်မလားသုံးဖို့တင်ရတဲ့အောင်ပြုမလားတခုတော့ဒီကတော့နှုံးပေါ်တဲ့နေရာအောင်တက်ရပါတယ်အဲ့နေရာလေးကိုကိုအောင်တက်ရတယ်ကိုကိုပို့တို့ဒီဘီယံကင်းပါလို့ကိုကျမ်းမှာဆက်ချင်တာပါလို့ဘီယံကင်းပါလို့ကိုကျမ်းမှာဆက်ချင်တာပါလို့ညာကညာရင်လိုလိုလေးဆက်ချင်တာပါလို့ဆက်ချင်တာပါဆက်ချင်တာပါလို့ဆက်ချင်တာပါလို့ရပါတယ်တို့ကဒီမရှိတာအောင်အာဝိဒအာဝိဒောင်းနဲ့အပြပူဆောင်နဲ့အာနိဘောင်းနဲ့သူခက်တဲ့နဲ့ပြေးရလာပြီးဒီမရှိရလေးတက်တာပေါ့ညာဘီကင်းပါလို့ဘီကင်းဆိုတာအန်ဒရွယ်မရှိအောင်ကိုကျမ်းမှာပါလေညာအောင်ဆက်ချက်ခံရရဆက်ချက်တာပေါ့လို့ကျန်ရထိုင်ပေမဲ့စဉ်းကြီးမှုမရှိအောင်တော့လို့ရတယ်။ဘေကံပါလေကိုကြောင့်မှဆင်းချမ်းသာပါလေဘေကံပါလေကိုကြောင့်မှဆင်းချမ်းကိုကိုပြီးဆုံးအေးပြီးတော့ပေါ်လာပြီဆိုရင်အမေတ္တာစိတ်ဝင်သွားပြီ။ပြီးမှဒုတိယတစ်ဆင့်ဒါဒုတိယ။ဒါပရမတ်။ဒုတိယတစ်ဆင့်ဟာဒုတိယဘာသွားမလဲ။ဒုတိယအနည်းဆုံးလေးအနည်းဆုံးလေးကျေတာပြောမလားတော့အိတ်ခံပြောမလားဘုပ္ပမမူတယ်ဘုပ္ပမဆိုတဲ့ကျေတာပြောချင်အောင်ကျေတာဒုတိယတည်းဘေးမှာရှိတဲ့ပေါင်းချင်ဘေးလူဘေးလူကအမှောက်ချက်ပြီးပြီးမှလည်းဘေးလူရတယ်အဲကြောင့်နံပါတ်1ကိုကိုပြောမယ်နံပါတ်2ဒုတိယကဘေးကလူဆိုတာလူတွေဆိုရင်ယောဂီအားလုံးဒီယောဂီအားလုံးတရားလေးရမယ်တော့မေတ္တာတွေပွားမယ်ဆိုရင်မေတ္တာproduction ပဲအောင်းစက်ကောင်းနေပြန်သူကလည်း plan ထွက်နေတာကိုကမိတ္တပဲရှိပေမဲ့သူကမိတ္တရှိနေကိုစီကတန်းရရင်မဖြစ်ဘူးအင်းညံ့တယ်အဲ့တော့သူစီကနိုင်ထွက်တော့မလို့လေကိုစီကနိုင်ပို့ပြီးတယ်ဆိုတော့မဖြစ်ဘူးသူညံ့ညံ့တော့တရားမရဘူးဆိုရင်တော့မှစိတ်ချမ်းသာတယ်လေအဲ့ဒါဒုတိယမိကလူလို့ဥစဉ်သုံးတယ်အနာမှာရှိတဲ့ယောဂီပေါ့ဟောတတိယကြည့်အောင်တတိယအရှင်ကလိုအပ်လားလိုအပ်တယ်လိုအပ်တယ်လူကိုလိုအပ်တယ်အဲ့ဒါတတိယဘာလို့လဲဆိုရင်ကိုထိုင်တဲ့အခန်းသို့မဟုတ်ကိုထိုင်တဲ့ဓမ္မယုံအပြည့်ကဓမ္မယုံဘာလို့ဓမ္မယုံလဲလို့လဲလူတပ်မမြင်လို့မမြင်လို့မြင်တဲ့ပုံတွေပြောလို့သူသိတာသူစမမြင်ဘူးကိုအခုစကဘောလူတွေဒီထဲမှာပါပါလိမ့်မယ်တဲ့အိန္ဒိယစပါစင်ဝါရှိတယ်အိန္ဒိယအသေးစားလေးပေါ့လေအဲ့ဒီလစ်တဲ့အိန္ဒိယမှာနေတဲ့ဒီကတည်းကဘုရားပြန်ပါမကြောက်မလာပြီးတော့ရှောက်ကိုတယ်ကြောက်တော့မကြောက်ရတယ်နော်အိမ်ကထဲမှာမရှိဘူးထင်တဲ့ပုံကိုယ်တွေအိမ်ခန်းထဲမှာမရှိဘူးထင်တဲ့ပုံကိုယ်တွေအိမ်မှာမရှိဘူးထင်တဲ့ပုံကိုယ်တွေသိအောင်လို့သူပြောရတယ်အဲ့ဒီအတူရောင်းလို့လည်းမရအောင်ရောင်းမလို့ကြံတဲ့အိမ်ကပြဿနာကိုတက်တယ်ဝေရောတော့စီပြီးသွားတာလေဝေရာတော့စီပြီးရောက်လို့ပြရတော့ဘူးပမာနေတယ်ထင်တယ်အရင်ကုန်းပေါ်မှာထိုင်နေတာသူအိမ်ကအရင်ကုန်းပဲမြင်တယ်လူတွေကသိလျှော့ပြတာကိုကိုမမြင်နဲ့မရှိဘူးထင်တာကိုကမြစ်တဲ့ပုံနဲ့ကိုလုံးလုံးကျင်လုံးနေကိုလည်းလုံးကျင်လုံးနေတရားဘယ်ဘယ်လိုထိုင်မှာတော့အဲကြောင့်နံပါတ်3ဓမ္မယောဓမ္မဆိုတာအပြစ်လို့ဓမ္မညောဦးဇေလိုမြစ်တာဖို့လိုအပ်တယ်လေဓမ္မညောကုသိုလ်ပွားတဲ့နေရာဖြစ်တဲ့အတွက်အဲ့ဒီအကောင်ကြီးကဒီသိကျတာဟိုးအဓိကကြိုက်တာကလေနှစ်မျိုးပိတ်တာနဲ့နဲ့ပိတ်တယ်ကြိုက်တယ်အပြစ်လို့လေအများလို့ခြင်းတယ်ပြီးတော့မိသားရဲ့အရာကိုခံစားခြင်းနဲ့လေအဲ့ဒီကလည်းတကယ့်ကိုသီလသမားတွေပြည့်စုံတဲ့ပုံပေါ်တွေကိုလာလာဖို့ယောတော့တူဘူးကြောက်မှာဘောဆယ်တော်ကြီးတွေစီလာလာပြီးတော့
တ်တွေကုတယ်ဆိုတာကြားမှာဩအဲ့ဒါတခြားမဟုတ်ဘူးမေတ္တာဆွမ်းဟုတ်ပြီလားတတိယနောက်ထပ်ဗာပြတ်နေစတုတ္ထစတုတ္ထပါလေကိုသွားရင်ဒေတာပေါ့ဒေတာကဝင်တော့တရားထိုင်တဲ့နေရာပဲကိုအတွက်မိတ်ဆွေဖြစ်ဖို့မဟုတ်ဘူးတော်ဝင်တော့ဘုန်းနဲ့မိတ်ဆွေဖြစ်တယ်ဘာဖြစ်လို့လဲဥစ္စာထိုင်တဲ့ချိန်ကဓမ္မတော်မှာထိုင်တာမှန်ပေမဲ့လို့သူသွားတဲ့ချိန်ရှိမယ်ပြီးတော့ဥစ္စာအခန်းထဲမှာရှိမယ်ဘလို့ပြပြရိတ်သာတဝင်လုံးကိုမိတ္တာပို့ထားပြီးသားဖြစ်တဲ့အတွက်နေရာတိုင်းနေရာတိုင်းဒီဝိဝေကသင်္ခေတနေရာဖြစ်သွားတယ်အဝိဇ္ဇာကောင်းတဲ့အချက်ကိုဦးဇင်းပြောပြတယ်ပဋိယသံအလေးလာတာမင်းလေးကရှင်သာရိပုတ္တရာနဲ့ဆုံးမထွက်လိုက်ပါတယ်။အဲ့မှာမြောင်တူးတယ်လို့တွေ့တယ်။အမရှင်ဘုရားကဒါလေးကမလုပ်တာတော့ခုနှစ်သားလေးပေါ့နော်။ကောင်းလိုက်တာ။ဒီပေါ်လေးပြည့်တဲ့ပုဂ္ဂိုလ်ကြီးဆိုတော့ကျင့်နှံ့စရာပဲပေါ့။ခုနှစ်သားလေးအသိဉာဏ်ကျွယ်လိုက်တာ။ဦးဇင်းကြောင့်မဆိုရင်အငယ်တော့ပိုးနေ။အကြီးဆုံးက35ပေါ့နော်။စိုက်ညာတဲ့နေရာဦးဇင်းကိုယ်တိုင်ကပေါ်ကြောက်တာ6နှစ်သားပေါ်ကနေရောက်တယ်6နှစ်သား6နှစ်သားအဲ့ဒါကချက်စဉ်းစားကြည့်တယ်ဥစ္စာဒီ7နှစ်သားတွေ9နှစ်သားတွေလက်ခံပေါ်ဖြစ်နိုင်မှာမလားအဲ့ဥစ္စာ6နှစ်သားတွေရောက်တယ်ဖြစ်သွားတယ်ပေါ်ကတော့မတူတဲ့ကံတော့ရှိမှာပေါ့အခုပါဠိရသားမလေး9နှစ်လို့ရှိသေးတယ်မိဘကကြည့်အောင်ရှင်များကဒီပြောင်းကဘာလို့တာလဲဘာလို့မှားလဲပြောင်းမှတော့မသိဘူးပေါ့ဒါဘာလို့တာလဲညောင်းတူးတာဘာလို့တူးတာလဲဆိုတော့လူကျင်တဲ့ရေကိုလူကျင်တဲ့နေရာရောက်အောင်ပို့ပေးဖို့အတွက်မြောင်းလို့တာ။ဟောရှင်ဗျာတမဲပြည့်တဲ့အရာတွေကိုဒီလိုမျိုးလို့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 ရတာလားတဲ့။ဩကွင်လေးရေတမဲပြည့်တဲ့အရာတွေကိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေလို့ရင်လူတဲ့နေရာရောက်တာပေါ့ဒီကမပြောလေ။အဲ့ဒါနဲ့သူ့ကိုယ်သူတွေ့ရတယ်။ဩတမဲပြည့်တဲ့အရာကိုတော့လူတဲ့နေရာပို့လို့ရရင်သိပြီတဲ့ငါရောစစ်ကိုလို့လို့ထဲ့လို့မရနိုင်ဘူးလားအော်စဉ်းစားစဉ်းစားတော့တယောက်ထပ်တွေ့တယ်ဘာတွေ့လဲဆိုတော့ညာလေးပြတဲ့ညာပေါ့နော်တင်းသားတွေကိုကောင်းနေတာဖြောင်းလို့ပြတာအဲ့မှာလည်းဒီတိုင်းပဲအဲ့ဒါကြောင့်ကျန်တော့တရားထိုင်တာတရားနဲ့လက်ကမှာတရားထိုင်တော့လို့ဆိုနာဘူးတယ်လေပြတာပို့တာတွေမလုပ်လိုက်နာဘူးအဲ့ဒီမှာအဲ့ဘုထုလေးကိုနာဘူးတဲ့ပို့ကိုပြီးမှာပေါ့နော်ကြောင်ပေါ်ကိုတိတ်ခက်တိရွတ်တော်မှကြားစေရဘူးတဲ့။နတ်တွေကပါလာ။တကယ်လို့များတဲ့အဲ့တိတ်ခက်တိရွတ်ကြားခဲ့မယ်ဆိုရင်တဲ့။ကိုယ်ရင်းနဲ့သမာဓိပြည့်နေတယ်တဲ့။အဲ့ဒီတိတ်ခက်တိရွတ်ကိုထိမဲ့ဖို့ကဘယ်မှာလဲ။ကြောင်ထဲမှာပဲရှိတာလေ။ဒီမှာလေစိတ်ဓာတ်ထဲမှာရှိတာ။အဲ့ပေါ့မပေါ့နဲ့မပေါ့နဲ့အဲ့ဒါပြောတာ။အဲ့ဒါဆိုရှင်များရင်ဒီကအာနာပါနမောမှန်တယ်မဖြစ်လို့မိတ္တပွားရတယ်။မိတ္တပွားလို့ဆိုတာက friendship ชินะชินะလူတွေနဲ့ပြီးတော့နတ်တွေနဲ့ပြီးတော့ပိဋကတွေနဲ့အပေါင်းသင်းလောက်လိုက်တာချက်တည်းရကိုအဲ့ွယ်ကင်းလေသမရိယလွယ်လေပြီးမှအာနာပါနတော့အာနာပါနမလုပ်သေးဘူးအရှုံးမရှိဘူးဒီစတဲ့ရသမရိယရပြီလားလူတွေကဒီနည်းကိုမလုပ်ဘဲနဲ့အာနာပါနဟောလို့တော့သမာဓိမရတာကမပြောနေတယ်ဒါလည်းလူရှိမှာပေါ့လည်းလူရှိမှာပေါ့ဒါမျိုးရှင်များရေမလုပ်ဘဲနေရတဲ့ပုဂ္ဂိုလ်ရှိတာပေါ့ဒါမှကိုမဟုတ်ဘူးလေအခုကဥစ္စာသူများတော့မသိဘူးပေါ့နော်ဥစ္စာစာသင်တဲ့ခါမှာသူများကိုတွေ့ပြီးဥစ္စာမသိဘူးကိုကိုကိုတွေ့ပြီးသိတာအခုလို့ဆိုတော့သူများတော့မသိဘူးပေါ့နော်ဥစ္စာလို့ကြတော့စာသင်တဲ့ခါမှာသင်သင်ကြကြရှင်းပြတာကိုကြိုက်တယ်ဖြန်းဖြန်းရှင်းပြတာကိုကြိုက်တယ်အစားဆုံးရှင်းပြတယ်ကိုကြိုက်တယ်အခုလို့လေနောက်ဆက်ကလုပ်စရာမလိုတော့ဘူးလေဒီနေ့ကဘယ်သူမျိုးဘယ်လိုမျိုးပေးရတယ်လဲဆိုရင်ညံတုံးတဲ့ပုဂ္ဂိုလ်တွေကိုပေးရတယ်ဒီညံကောင်းရင်ရှင်သာရိပုတ္တရာတို့အဲ့လိုသင်္ကြန်မလို့ဘူးပုဂ္ဂိုလ်မှတ်ထားလိုက်ငါညံအတုံးဆုံးအဲ့ဆိုဘာဖြစ်လဲတင်းတင်းတဲ့ဟာအလုံးပေးရမယ်ကြော်ပြီးမသိပါနဲ့ဒါကလေပါရမီနည်းတဲ့ဆိုတဲ့ပုဂ္ဂိုလ်တွေသမာဓိအားမရှိပါဘူးဆိုတဲ့ပုဂ္ဂိုလ်တွေသီလလုံးချုံမှုမရှိပါဘူးဆိုတဲ့ပုဂ္ဂိုလ်တွေပြီးစီဥစ္စာကိုမဆုံးနိုင်တဲ့တို့ဘဝမှာလေပြာရခန့်နေတယ်ဆိုတော့ပုပ်ပုပ်တွေအတွက်အသိတော်ဆုံးနေနိုင်အောင်လို့ပြောတာအမေဒါဦးစိတ်ပေါ်လေးခင်လာတာမဟုတ်ဘူးနော်ဆင်းရဲတော့ဒီကြီးတွေလောက်ထားတယ်နေလားဦးစိတ်တော့အားရရဒီလိုစိတ်တက်လို့နေဒါမျိုးပြောနိုင်တာပါဗျာ
တိတယ်ကိုကိုပြီးတော့ဥစ္စာဒီတရားမှန်ကြီးတွေပေါ့နော်တော်တော်များများလေးနာရတယ်တကယ်ဖြစ်သွားတဲ့ပုံကိုတွေမှတ်တဲ့နည်းတွေပေါ့နော်အဲ့ဒီနည်းတွေကိုကျွန်တော်လေ့လာတယ်အဲ့ဒါမှဆိုရင်တရားမှန်နဲ့လုံးဝမကြံတဲ့နည်းလေးရှိတယ်အဲ့ဒါတော့ဘာဘယ်လိုလဲတီလုံးဆရာတော်ကြီးတီလုံးဆရာတော်နည်းကလုံးဝမကြံဘူးရှေမကောင်းဆိုတာလေစကိုင်းမှရှိတယ်။ရှင်မကောင်းမှာသင်ကြီးဤဆောက်ဖို့အတွက်တန်ခါတို့ပြင်တဲ့ချက်မှာပေါ့နော်။တိလုံးဆရာတော်ကပါတယ်။အဲ့ဒါနဲ့တိလုံးဆရာတော်ရဲ့နာမည်ကြွချမ်းမှုလည်းရှိတာပေါ့နော်။ရှိတယ်ဆိုတော့ညဖက်ရောက်တဲ့အခါမှာတိတိချင်းဆရာတော်တွေကနေတိလုံးဆရာတော်လျှောက်ပြီးအရှင်ဘုရားဒီပြို့တော်ပေါ့နော်။ရှင်ဘုရားရဲ့တရားလေးကိုနာကျင်ပါတယ်။ရှင်ဘုရားသိသလားပေါ်ပြပါအဲ့လိုပြောတယ်ပြောတော့ဒီတိလုံးဆရာတော်ကနေတော့အော်သံဃာတော်ရဲ့တောင်းဆိုမှုရှိတဲ့အတွက်ပေါ်ပြပါမယ်ဗျာအဲ့လိုခေါ်လိုက်တာလေအဲ့ဒီပုဂ္ဂိုလ်တွေထဲမှာဘယ်လိုပုဂ္ဂိုလ်ပါတဲ့ဆိုတာသူတို့မပြောနိုင်ပေမဲ့ထုတ်ထားတဲ့အဖြစ်ကိုကြည့်ရင်တော့ပုဂ္ဂိုလ်တွေမဟုတ်တာတော့အမှန်ပဲဗျတိလုံးဆရာတော်ကိုတို့ဖတ်ကြည့်ပေါ့ကိတော့ရဆရာတော်နဲ့ဆိုတော့အရင်ကြည့်အဲ့ဒါနဲ့တရားခွဲလဲပြီးသွားတယ်ဘယ်ဖြစ်ခွဲဆိုရင်အနာဂံဖြစ်တဲ့အထိအနာဂါမိမဲအနာဂါမိဖို့ရတဲ့အထိခေါ်တာလမ်းစရာပဲပေါ်သွားတာလေဆရာတော်ရဲ့လက်ပြခါရတယ်အဲ့မှာဖြစ်ထွက်တဲ့တီလုံးဆရာတော်ဒီအဲ့ဒီအချိန်မှာအနာဂံစစ်စစ်အဲ့လိုဖြစ်ထွက်တယ်အဲ့ဒါနဲ့ဆရာရဲ့ဆောက်တာပေါ့အရှင်မြတ်ရှင်မြတ်ကိုဟောတဲ့တရားနဲ့ပတ်သက်ပြီးချင်းပုံချင်းကြီးကိုပါထိပ်ပြီးဟောတဲ့အတွက်တိတ်ကိုပြည်စုံလုံးပါလေဖရာတဲ့ဒါကြောင့်မို့နောင်လာနောင်သားများအကျိုးများဖို့အတွက်ရှင်မြတ်ရဲ့တင်းလေးလေးကိုအခုဟောပါတဲ့အချိန်စရည်ပေးခဲ့ပါလားဖရာလို့တောင်းခံကြတာအဲ့ဒါနဲ့ဒီလိုဆရာကပြောလဲဆိုတော့မှန်ပါလေဖရာဒီလိုပါလဲပဲဒီတော့ရည်ချင်တာပေါ့ဖရာဒါပေမဲ့အခုပေါ်သွားတာကဘုရားရဲ့တရားဟုတ်တာမှန်ပဲဒီရောရဲ့ဇွတ်နဲ့ကြိုက်တာခေါ်ထားတာတဲ့ပြီးဆုံးတော့တာပြီးဆုံးတော့တာဒီပြီးတော့နေပြီးတော့ဒီရောဇွတ်နဲ့ကြိုက်တဲ့တရားကိုပြီးရေးခဲ့တာတော့ဟုတ်ပါပြီတဲ့ဒီပြီးတော့မသိခင်မှာဒီပုဂ္ဂိုလ်ရဲ့အတန်လက်ရှိလို့ဒီရောမလာမေးရင်ဒီရောဖြည့်ရှင်းနိုင်တာပေါ့ဗျာဒါပေမဲ့ဒီရောတည်သွားပြီးတဲ့နောက်မှာဒီရောရေးတဲ့စာကြံခဲ့ပြီးလူရည်စိတ်ထဲမှာတန်တရားဖြစ်ခဲ့မဲ့ဆိုရင်ဘုသူ့သွားမင်းမယ်ဗျာ။ဘာဖြစ်လို့ဆိုတော့တပည့်တော်အကျင့်နဲ့ကိုက်ရည်တဲ့တရားပြောရေးထားတာလေ။ဘုရားဟောတာတော့မှန်တာပေါ့ကမ္မဋ္ဌာန်း40ရှိတယ်။အဲ့ဒီကမ္မဋ္ဌာန်းမှာဇန်ရစင်တဲ့ကမ္မဋ္ဌာန်းရှိတယ်လို့မဲ့ပေါ်ရစင်တဲ့ကမ္မဋ္ဌာန်းရှိတယ်ဗျာ။အဝေါ်စရာပဲ။ဒါကမ္မဋ္ဌာန်းပြည့်အဲ့ဟာသမာဓိနေနဲ့ထူထောင်ပြီးတော့မဲ့ပေါ်တက်လို့ရတဲ့တက်ဆက်လို့ရတဲ့ဤတဲ့အများကြီးပါတယ်။ဆိုတော့အတူတူကမ္မဋ္ဌာန်းဆေဘာထဲမှာအဋ္ဌိကကမ္မဋ္ဌာန်းဆိုတာရှိတယ်။ယောဇုပေါ့။နိချ်နိချ်ဆက်လာအဋ္ဌိကကမ္မဋ္ဌာန်းအဋ္ဌိကကမ္မဋ္ဌာန်းကဇံဝေရစီတယ်လို့သူလူလူများများသိတာဟုတ်။ဘုဝဒနာဘက်ကမကိုရတာ။မက်ပေါ်မရဘူးလေ။အော်တရက်ဆုံးခံကြွားတဲ့အချိန်မှာအရဏမရတ္တကိုရချင်လို့လည်းတွေ့လိုက်တာ။အခြေခံအားကောင်းတာပေါ့နော်။သရိုသမီးတယောက်ယောက်ျားနဲ့သရိုသားနဲ့မတက်လို့ကြွားပြန်ထွက်လာတဲ့အခါမှာဆုံးကကြွားတဲ့ပုံနဲ့တန်းတော့တို့တယ်။ဘိုးကလည်းပြုံးပြဒီကလည်းအကြည့်ပြုံးပြတော့သွားသွားပြေးတယ်။တက်တက်လို့မှတ်ခဲ့တာအဋ္ဌိကကံတံဒါပန်ခါလည်းကြည့်တာလေ။အဲ့ဒီတမထအာကောင်းတာကိုအခြေခံတို့ဝက်မှပြောင်းလိုက်တာလမ်းလျှောက်နေတဲ့အတွင်းမှာအမြင်တွေမှာရမ်းတာဖြစ်တယ်။ဒါဆိုသူဒီသူ့အနေနဲ့ရေးမဲ့ဆိုရင်အယုဇုကိုမှန်ရင်အရဏမရဏကိုရပါလို့ရေးပါမယ်။ဒါပေမဲ့အာနာပါနာမှတ်တဲ့ပုဂ္ဂိုလ်တယောက်ဆိုရင်အယုဇုမှတ်လို့မရတော့ဘူးလေ။လွတ်နေဘူးလား။အဲ့ဒါပဲဖြစ်မှဆိုလို့ပြရတယ်။သူရတာကိုရေးပေးမယ်လို့မကတဲ့ပုဂ္ဂိုလ်ရှိတယ်။ဒါသိမှန်တာပဲ။ရှင်သာရိပုတ္တရာဆိုတဲ့ပုဂ္ဂိုလ်လည်းဒီတိုင်းပဲ။သူရခဲ့တဲ့တရားရှိတယ်လေ။ဦးဇင်းလေးကအတတ်နဲ့ဆက်ပြောလေ။
လောကမြင့်ဝင်လို့ကျမ်းဝင်လိုက်တယ်ကျမ်းဝင်လိုက်တော့လေအော်ဒီနေ့ဆိုတော့အနာပါကြိုက်တယ်အကောင်းကြိုက်တယ်ပေါ့လေအာသုဘကံထမ်းပြီးတာလုံးဝအာသုဘကံထမ်းတယ်မကက်ဘူးသူကအယောင်ကံထမ်းတယ်ကဲအယောင်ကံထမ်းတော့ဒေါ်လာစရိုက်ပေါ့လေအာသုဘကံထမ်းကလောဘစရိုက်3လ4လလာကြာတော့တမာတိကိုညာတယ်အဲ့ဒါနဲ့ဖျားစီပို့ရတာရှင်ဗျာဒီဦးစင်းလေးတော့လုံးဝပြတော့မနိုင်တော့ဘူးတရားကြည့်လိုက်တော့ဘယ်တော့မှဒီလူကအတိတ်ကရွှေပြင်းနဲ့ဖြစ်ခဲ့သူနဲ့ကြိုက်တဲ့ drive ကိုပေးလိုက်ပြီးတော့အဲ့ drive နဲ့ကြိုက်တဲ့ကံထမ်းပေးပြီးတော့ဘုရားသာပဲတန်ဖိုးပေးတာအမကောင်းတန်ရတယ်ဒီတိုင်းပါလေဦးစင်းတို့ဒီနည်းကိုပြောတဲ့အခါမှာပေါ့နော်ဆရာတော်ကြီးတွေကနေတော့နည်းစနဲ့မှန်မှန်နဲ့ပေးခဲ့တာဦးစင်းပြောပြတာပါဒီနေ့တဲ့ကတော့အချင်းတော့ကြောင်းကြာနေတယ်။မရနိုင်ဘူးဆိုတာကမရှိဘူးတဲ့။တချို့ကတော့လေရေတောင်ဝင်ပြီးတက်ခေါက်တတ်တဲ့တင်တမလေးအကောင့်နဲ့ပေါ်ပေါ်ရှိတယ်။အဲသူအတိတ်ကဘာလို့ဖြစ်လဲကိုယ်မသိဘူးလေညာ။သူ့ကိုဘယ်တော့မှတော့မတွေ့နဲ့။အဲ့ဒါအောက်ကနေတက်တာ။လေကတိကိုကြုံရမတဲ့ပါနဲ့။ပြီးတဲ့လို့ရှိတယ်၊ကြုံတဲ့လို့ရှိတယ်။အဲ့ဒါသူကိုအားမရှိဘူးလို့တွက်လိုက်။ဒါကြောင့်ဦးစင်းကဦးစင်းလို့လည်းတွက်နိုင်တယ်။ဩအခုသင်တဲ့တက်ဒူတိုင်းပြီးတော့ဦးစင်းရဲ့ပြိဿတိုင်းပေါ့နော်ဦးစင်းရဲ့တိတိကျကျရှင်းပြောအေးစေပြောတယ်ပြီးတော့ကလေးတရားကိုပြောလို့ပြောတယ်ရှင်းဖြန်းလာမရှိဘူးလားမေးလိုက်မယ်ဖြန်းလာမရှိဘူးလို့ဦးစင်းမသိဘူးဦးစင်းမသိတာပဲဒါပေမဲ့ဖြတ်ပြရဖို့ရှိတယ်ရှင်းလည်းပေါ့တော့ရှင်းမလို့ဖြတ်ပြရတာကျန်တာလို့ဆိုဖြတ်ပြရတယ်အမကောရောက်စေအောင်မရှိဘူးဦးစင်းကသူများတော့မသိဘူးဦးစင်းနီးလေးဦးစင်းကဘယ်လိုတွေးလဲဆိုတော့ဒီဘောမှာအတတမဲ့တဲ့ဘုရတဲ့ရကြမှာပေါ့နော်မရလည်းမရဘူးမရလည်းရှောင်မရှိအောင်သတ္တဝါဖြစ်သွားတဲ့ကမှာဒီနည်းနဲ့လောက်သွားတဲ့ပုံပုံပြောင်းမှာတနည်းနည်းတစ်ချိန်ချိန်မှာဆရာမရှိဘူးねကိုကိုကိုတီထောင်လို့ရတဲ့ဒီကိုစဉ်းစားစဉ်းစားပြီးတယ်ပြီးပြီးတော့မှလည်းပဲဒါအာစေနေကံအာသေဝနာတတိပါဝန်ကြီးကိုကိုထူထောင်လို့ရတဲ့ဒီတနည်းဆိုသူများအာမဖို့တဲ့ဒီကိုစဉ်းစားအဲ့လိုဆိုတော့တော်တော်များဖတ်တာပေါ့နော်။ဟိုဖက်ဒီဘဟိုကြီးဒီကြီးနဲ့မှတ်ထား။ဒါမှတ်ထားတဲ့အတက်လို့ပြောပြတာ။စမ်းကြည့်ပေါ့။နော်။အဲ့ဒါရင်မေတ္တာပို့ပါ။မေတ္တာပို့လားအနည်းဆုံး40။ဒီပို့ဖို့ပို့ရမယ်။နှင်းဒုတိယတော့ပါလဲဆိုတော့ပန်းဝင်ခြင်းပန်းဝင်ခြင်းဆိုဝေးပြီးတော့မဟုတ်ဘူးနော်။တရားထိုင်တဲ့ယောဂီများသောဓမ္မယောဂ4ရှိတာဒါဥမာပြောတာပေါ့နော်တကယ်လို့များကိုကအိမ်မှာထိုင်တဲ့ပုဂ္ဂိုလ်စဉ်တိပုဂ္ဂိုလ်ကိုရမယ်နှစ်အိတ်ခန့်ပွားတယ်အိတ်ခန့်ကဘယ်လိုမှမရှိမှတော့တကယ်လို့များဟိုဘက်ကတိမှာသူရှိနေမဲ့ဆိုရင်သူ့ကိုမြစ်တာပွားတယ်ဘာဖြစ်လို့လဲကိုတရားထိုင်တာကိုအနောက်ချက်မပေးဘူးမယ်လေအနောက်ချက်ပေးတယ်လို့ဖြစ်တတ်တယ်အဲဒါကြောင့်ဘေးမှာရှိနေရင်နှစ်ဒီကလိုပေါ့လား3အိတ်ခန့်4အဲသူ့လိုပဲဘာမှမဖြစ်ချင်တာမဖြစ်ဘူးသူ့လိုပဲစကြဝဠာအနန္တကိုသွားမလို့ ਨੇ လို့တော့စကြဝဠာအနန္တဟိုအနန္တမှာရှိနေတဲ့တော့ကိုကြောင့်တိဖို့ဝေးကြီးတန်မြတ်ကံတန်ကွာတာမဟုတ်ဘူးအာနာပါနာမပွားခင်မေတ္တာကိုပို့တယ်အကျောမေးတယ်ရှင်ဗျာတဲ့ဒီတော့အာနာပါနာကွာမှလားမေတ္တာကွာမှလားအာနာပါနာမပွားခင်မေတ္တာကွာပါမေတ္တာကွာမယ်ဆိုရင်ဒါနမြတ်ဘုဒါနမြတ်ဘုမေတ္တာကွာမယ်ဆိုရင်ငါနဲ့ရှေဘုဒ္ဓအားလည်းစေဘွားမှာအာမေတ္တာကံထဲနဲ့ဆိုတတ်ဒီပြီ။တော့နိုင်ကြတော့နိုင်။မေတ္တာကံထဲမှတ်တယ်။တော့နိုင်ကြ။ဒီကနေစတာ။ကိုယ်ပေါ်နေစတာ။31ဘုံမှာရှိတဲ့သဘောအားမပါဘူး။အဲ့ဒါငါ့ position ပဲ။ဒါမေတ္တာကံထဲဘွားတာ။အခုမေတ္တာကံထဲဘုံဘူးလေဗျာ။မေတ္တာကိုခြေခံတာ။မေတ္တာဘာလို့လဲ။သမာဓိအတွက်ပဲ။ရမယ်နော်ဒါဒီနည်းလေးကိုပြန်ဖတ်ပါတကယ်လို့များပေါ့နော်ကိုယ်ကနေပြီးတော့ဒီကောင်ကိုဆင်ခြင်ပြီးတော့အပေါ်တက်တဲ့ကောင်မှာမှာတမန်ကြီးကမရသေးဘူးပြန်ပြီးတော့ဒီလိုမျိုးဆင်ခြင်မှာရှုံးမရှိဘူးတမန်ကြီးရောက်ကိုရစီရမယ်အာမခံတယ်တမန်ကြီးရောက်ကိုရစီရမယ်ဘုရားတို့တရားနဲ့ပတ်သက်ပြီးအာမခံရည်ရဲ့တရားဆိုလို့လေသမထရဲ့ပတ်နိုင်ဒီမျိုးကြီးတယ်ကျန်တဲ့အောင်အာမခံမရဘူးဆိုပါတော့ဗျာဒါနလူတန်ပေးခဲ့တဲ့အတွက်ချမ်းသာမယ်စိတ်ချမ်းသာမယ်ဆိုတာကိုပြောပြမယ်လို့လူတွေကစိတ်ချမ်းသာတာ10ဒီစိတ်ချမ်းသာတာလိုချင်တာကိုအဲ့ဒီလိုအမှတ်ခံပြလို့မရဘူး
တော့ဆိုအမခံပြီးလို့ရတာတော့သမထရူပနာအဲ့ဒါရှင်ပြန်သမထရမယ်လို့အမခံတလားသမထရမယ်လို့အမခံတာမဟုတ်ဒီနည်းတဲ့လုံးရရကိုရမယ်လို့အမခံလူတယောက်ရေရဖို့ဘူးလို့တော့ပြောလို့မရဘူးလေအဲ့တင်းရင်ဒီတိုင်းချင်းရင်ရကိုရမယ်လို့အမခံရတယ်အဲ့တော့တချို့ကအောင်ငင်းလာတဲ့မှာပေါ့နော်ဒီတော့ဒီတိုင်းကျင့်ပါလေမရပါဘူးကျင်းနေမဟုတ်ဘူးရကိုရတယ်တရားစရာအကြောင်းရှိကိုမရှိဘူးတရားလည်းပဲအမခံရတယ်စက်ကြီးလားဟုတ်ပြီနော်အဲ့ဆိုတော့ဒီတရားမထိုင်ခင်မှာကျွတ်နေလားဟုတ်ပြီအဲ့ဆိုတော့တရားမှတ်တော့မယ်ဘာရောက်လဲအာနာပါနာတမ်းနော်အခုမှမအာနာပါနာတော့ကမ္မထ40တကတခုပါကံက40ပါလေအနုတ္တိ7အဲ့ဒီ7ထဲမှာအာနာပါနတိဆိုပါတယ်အဲ့ဒီအာနာပါနကြတော့သူဒီကမှတ်တယ်သီလတုတ္တိရတော့မှတ်ဘူးဟုတ်ကောမဟုတ်ဘူးဒီအာနာပါနတိဆိုတာအနုတ္တိ7ပါးမှာပါပြီးသားပဲလေဟုတ်ပြီနော်အဲ့ဒါဆိုတော့ကြည့်အောင်ကံတန်း40တက်ကတခုတခုပဲမှတ်မှာအများကြီးမှတ်တော့တခုပဲဘာဖြစ်လို့အာနာပါနမှတ်တာလဲဆိုတော့ဘုပ္ပနာကုရတယ်အဲ့ဒီလွယ်ပြီးတော့သမာဓိရလွယ်ပြီးတော့မောဟဘာလို့မှမသိတဲ့ပုဂ္ဂိုလ်ပြီးတော့ဝိတ္တအထွေးကျွယ်တဲ့ပုဂ္ဂိုလ်တွေတိုက်ကောင်းတဲ့ကံတန်းတခုပြီးတော့ဖရာတိုင်းဖရာတိုင်းပဲပြရပဲဖြစ်ဖြစ်သန္တာတခြားမကွင်းခဲ့တဲ့ဖရာတို့နောက်ကွင်းတဲ့ဖရာတွေကဘာကံပြန်လဲအာနာပါနာကံပြန်ခွဲတို့သူစံတို့တို့ကိုစွန့်တဲ့ကံပြန်ပဲဟုတ်ပြီနော်အဲ့ဒါဆိုဥစ္စာအာနာပါနာပွားမယ်ပေါ့အာနာပါနာဆိုဝင်ချွဲဟုတ်ပြီကံပြန်ဆိုတဲ့စကားလုံးမမေ့တယ်နော်ဝင်ချွဲကြည့်အောင်ကမ္မချံကမ္မကအလောဌာနကနေရာဟုတ်ပြီနော်ကမ္မထံဆိုဘာလဲပြန်မယ်အလောနေရာဟုတ်ပြီလောမဲ့နေရာအဲ့ဆိုဘယ်ရှိလဲလောတူလောတူဘူးလဲယောဂီအဲ့ဒါအလောမလို့ခေါ်တယ်အဲ့ဒါလောမှာပါဘူးလဲအလောလောမှာကြီးတယ်ဝင်းအတွက်တနေ့တည်းဝိညာဏတိတိယသိဖို့လိုတယ်တရားမှတ်တဲ့ပုဂ္ဂိုလ်တရားတွေလွတ်လို့မရဘူးလုံးဝလွတ်လို့မရဘူးစိတ်ကူးပေါင်းကမှတ်လို့လည်းမရဘူးကံဖြောင်းနားလည်းမတော့ကံမကအလောဌာနကနေရဟုတ်ပြီနော်အဲ့တော့ဟိုအလောနေရအလောရဲ့နေရပဲရှိသေးတယ်လုံးဝမပါဘူးရှေ့ကိုထွက်လိုက်ကံထမ်းမှာလုံးဝမပါတဲ့ပဲဘာလဲတော့တွဲမယ်စရိုင်းစရိုင်းဆိုတာလုံးဝပဲအဲ့ဒါ drone ကပ်နေတာလို့ပြတာကြည့်မယ်လို့သူကအဲ့တော့ပါဠိနဲ့ပြောမယ်လို့သူက survive အလုတ်ကကံပါနေရာကဌာနဟုတ်ပြီနော်ဇာရဲ့ကံချမ်းရင်အခုပြောတာဝင်သက်ထွက်သက်ကြည့်မယ်နော်လို့သူကဘူးလဲယောဂီယောဂီဆိုရဲ့စကားပြောမယ်ဆိုပြောစရာကြီးပဲယောဂီဆိုတဲ့စကားကိုနားလည်ပေါ့နော်ယောဂီမှာယောဂရဲ့ဤပေါ့အဲ့ဒါဤကအဖြစ်အပျက်ရဟုတ်တယ်ပေါ့နော်ယောဂဆိုတာကရှင်းတာကုသိုလ်စိတ်နဲ့ရှင်းတာကုသိုလ်စိတ်နဲ့ရှင်းတာကိုယောဂီဤကရှိတာကုသိုလ်စိတ်အမြဲတမ်းဖြစ်အောင်ကြိုးစားနေသူကိုယောဂီဟုတ်ပြီနော်အဲ့ဒါကိုကမ္မထံမဲ့ကမ္မထံမပြည့်အောင်ပမာဏီအားကောင်းကျူစားနေသူကိုယောဂီယောဂီလို့ပြောလိုက်တာလည်းဥစ္စာတော့တွေးတာလို့လဲဆိုတော့အပေါ်ကအဖြူလေးအောက်ကအညိုလေးပေါ်လာဒါယောဂီဒိဗေကယောဂီလို့ပြောပြီးဆိုရင်ဥဒ္ဓိုစိတ်ဖြစ်အောင်ကျူစားနေသူတရားမှန်ရင်ပမာဏီရအောင်အားထုတ်နေသူပါပေါ့ယောဂီအဲ့ဒါအလုံးမှာပဲဟုတ်ပြီအလုံးကြည့်
Wait a little. When? 12. When are the book? When are the book? When? 12. Near Jia. Near one. Abiwa. Now, the one of your women doesn't know. But do they check up on now? နှာခေါင်းတူတယ်လို့ရှိတယ်နှာခမ်းခေါ်တယ်လို့ရှိတယ်နှာခေါင်းတူရင်နှာခမ်းထွက်အဲ့ဒါထွက်လာတဲ့နေရာကဘာကြည့်လဲနှာခမ်းထည့်တယ်သိရည်နေတယ်အဲ့ဒါအမှန်တရားပဲတကယ်လို့နှာခမ်းကမထွက်ရနေနှာခမ်းပြားတယ်လို့ရှိတယ်ပြောနှာခမ်းပြားတဲ့ဘုရားပါမှာဖြစ်တယ်နှာခေါင်းထည့်တယ်အဲ့လိုဆိုတော့သုံးတာနှာသီးဝါးဆိုရင်လည်းဒါတိတိကျပြောလို့မရဘူးနှာမျိုးထက်တစ်မျိုးတော့ပြားတယ်ဒီမဲ့ နှာခမ်းပြားလေးကိုထိတာလည်းရှိကောင်းရှိနေတယ်။သို့မဟုတ်နှာသီးခမ်းထိရင်နှာခေါင်းထွန်း။နှာခေါင်းထွန်းနှာခမ်းပြားလေး။နှာခေါင်းပြရင်နှာခမ်းထွက်တယ်။ကိုကိုမှတ်သိ။အိုကေနော်။ဒါပေမဲ့ဘယ်လိုကြည့်တာလဲ။နှာသီးဝါ။အဲ့ဒါကိုငါတို့ထပ်ထည့်ပြန်နှာခမ်းပြ။နှာခမ်းဆိုဒီထိရင်ရတာ။နော်။ခမ်း အဲ့ဆိုရင်ယောဂီကအလုပ်ကိုဝင်ပြည့်စုံတဲ့အလုပ်ကိုနှာသီးဝမှာထားမယ်။ဘာလို့လဲစိတ်နဲ့အဲကြောင့်စိတ်ဆိုပေမဲ့စိတ်ပါဉာဏ်ရှင်သူများခက်လို့စိတ်နဲ့အဲ့ဒီစိတ်ကိုဝမှာထားပြရမှာဆိုရင်စောင့်ကြည့်ရတယ်ဒီမှာယောဂီပုဂ္ဂိုလ်ကငါတို့ကလူကြီးကိုစိတ်နဲ့ကောင်းမယ်ဝမှာထားမယ်စိတ်ကိုဒီကမှာနှာသီးဝမှာဘာဖြစ်လို့နှာသီးဝမှာထားလို့သူနေရာလေးလာမှာအလုပ်အဲ့ဆိုရင် ဒီမှာဝင်နေဝင်မဲ့ဖွဲ့ရမယ်။ဟုတ်ပြီနော်ဝင်ဝင်မဲ့နေမယ်။ဘာဖြစ်လို့လဲ။ဒီမှာနှာသီးဝါသူ့တွေ့ရတယ်။အဲ့ဒါရုပ်ရဘူးဘာလို့လဲ။ဂျူလာနဲ့တွေ့တယ်။အဆောင်နဲ့တွေ့တယ်။အဆောင်ကနှာသီးဝါမှာစိတ်ကိုထားနိုင်မဲ့ဆိုရင်ဖြတ်ဝင်လာမှာဖြစ်။သူကတကားဝါကိုဗျာ။အဲ့ဒါဘာဝင်လာမှာလဲ။ဒီမကြည့်။ ဝင်လာရဲ့ပြီးတော့ထွက်တာနှစ်ခုပဲရှိတယ်ဒါပေမဲ့တပြင်းတည်းဖြစ်ဖို့ဝင်တာထွက်တာနားလည်းကိုကအမှားပဲထားပါလေနှာသီးဝါမှာယောဂီတွေတတိထားပါဒါဆိုမရှိမိတ်ပြီးတော့တရားမှတ်လိုက်ပြီးဆိုပါဆိုဥစ္စလောကနေတစ်ခါကြာရင်အောင်နေကြေပေါ့နော်စိတ်ကိုနှာသီးဝါမှာမထားပဲနဲ့လေနောက်ကိုလိုက်နေတာလေဝင်နေထွက်ဝင်သွားတယ်ထွက်နေနောက်ပါသွားမရဘူး ကျော်ပြီးသားသူကထိတဲ့နေရာပဲနေရာပါဝင်သွားတဲ့နေရာမလိုက်နဲ့ရောထွက်သွားတဲ့နေရာမလိုက်နဲ့ရောမရသေးဘူးအဲ့ဒါတမန်ကြီးမရဘူးအဲ့ဒါနဲ့ဘုရားတရားကြီးဘယ်တော့လိုက်မှာလို့လည်းမပြောဘူးလေပြန်မှမှာပေါ့မလုပ်နဲ့ဒီမှာပဲထားစိတ်ကိုဒါဆိုရင်ဒီမှာအသက်ရှူဖို့ရှူနေတဲ့ပတ်သက်ပြီးအာနာပါနာကမ္မထံကိုရှုမဲ့နေတဲ့ပတ်သက်ပြီး လေကိုဘယ်လိုရှုမလဲဆိုတာလေပါလေးရပြပုံပုံနဲ့အဲ့ဒါနဲ့တောင်းလို့ပြောပြမယ်။ဟုတ်ပြီနော်။ဒါကတော့ဥစ္စာတော့ပမာဆောင်ယောဂီတယောက်ကစိတ်ကိုပမာထားတဲ့နှာသီးဝါမှာဘာဖြစ်လို့နှာသီးဝါထားလဲ။သူကအလုပ်လိုမဲ့နေရ။အလုပ်ကပါလဲဝင်လာရင်ထွက်လာရင်။အဲ့ဝင်လာထွက်လာပမာလာကကြည့်ပါစို့နှာသီးဝါမှာမထိအောင်လို့ဝင်ဝင်လို့သိနေရမယ်။ထွက်ရင်ထွက်လို့သိနေရမယ်။ဒါဆိုရင်နေရ ကျုပ်ရှောက်ကိုရှိနေဦးလားရှိတာပေါ့အဲ့ဒီလေတုံရှောက်ပေါ်မှာစိတ်တစားရောစိတ်နှစ်ပတ်သက်တယ်တိရပတ်သက်ပြီဆိုရင်စိတ်မြန်တာစိတ်လေးတာသို့မဟုတ်စိတ်အေးတာစိတ်ပူတာအဲ့ဒီပုံမှန်မှုပြီးတော့အိမ်ဝင်ထွက်တာပြောင်းလဲရှိတယ်အဲ့ဒီပြောင်းလဲတာကိုဆိုတော့မနစ်ပညာပြောပေးမယ်ဟုတ်လားလေဒီဆရာတော်ကြီးပြောတဲ့နီးနဲ့အကြောင်းပြောပေးမယ်ဟုတ်ပြီနော်အဲ့ဒီနီးလေးကိုကျူစားပြီးဖတ်က
မှရှုနည်းချင်းမှာပေါ့နော်အမြန်ဆုံးတမားလေးရပြီတော့ညံ့လို့လည်းဒီကိုပေါ်စီတာလက်တီဆရာတော်ဒီပဲဒါပေမဲ့လူနဲ့လည်းတော့ကိုက်ချင်မှာကိုက်မှာပေါ့နော်မတူမတူအဲ့တော့လည်းနားလည်ဖို့လိုတယ်ဖေယားဟောလို့ရှင်အနန္ဒာသောတပန်ဖြစ်တာမဟုတ်တယ်လို့ရှင်သာရိပုတ္တရာရှင်းပုံလာလေဖေယားဟောလို့သောတပန်ဖြစ်ကြတာမဟုတ်ပါဘူးရှင်သာရိဟောလို့ရှင်သာရိပုတ္တရာရှင်သာရိပုတ္တရာဟောလို့ရှင်မောကလန်မန္တန်ဒီပုံနေမှာသာပုံနာမတိဟောလို့ရှင်အနန္ဒာသောတပန်ဖြစ်တယ်တရားနဲ့တရားစရိုက်မတူပြီးတော့ပုံကိုမတူတဲ့အတွက်ငါကတော့ဒီဆရာနဲ့တက်တော့ဒီဆရာနဲ့လောက်ပါ
ဥစ္စာဘယ်ဆရာနဲ့တွားပြီးတော့မပြောတာမဟုတ်ဘူးဥစ္စာဆရာကိုပြောနေတာမဟုတ်ဘူးသင်ရမယ်အင်းအင်းလေးကိုပြောတာဘယ်ဆရာနဲ့တင်ဒီပုံမှန်လိုက်မယ်ဒါပေမဲ့ကွဲပြားခြားနာတာကတော့ခုနကတီလုံးဆရာတော့ပြောသလိုပေါ့သူတိခဲ့တဲ့အရာတစ်ခုကိုသူပြောတဲ့ချိန်မှာအများတွေအစင်ပြေတော့ပြေးနေတာဘာဖြစ်လို့လဲသူ့ကိုမေးရင်သူပြေးနေတယ်သူတည်သွားပြီးတဲ့နောက်မှာသူ့ရဲ့အခြေအနေပတ်သက်ပြီးမသိတော့တဲ့ပုံကုန်များရှိခဲ့မဲ့ဆိုရင် complaint တက်တယ် complaint တက်တာအမျိုးမျိုးရှိတယ်တချို့ကကိတ်ရက်ကိတ်ရက်တယ်ပြီးပြောလို့ဆိုရင်ဒီလုံးဆရာတော်ကလေဘယ်လိုမြန်မာနိုင်ငံသမိုင်းမှာတာမခါနာတာပေါ့အနည်းဆုံးနာအနည်းဆုံးဘာလို့တီးတဲ့အချိန်အနာခံမဲ့ရှိနေတယ်ပြီးတော့တာမမဟုတ်ဘူးအပိန်ကြီးရအောင်စရာတော်တော်ကိုထူးဆန်တဲ့ဆရာတော်ပဲအပိန်ကြီးရထားတယ်အနာကဲဒါမဲ့တချင်ချင်းမှရမ်းလာဖြစ်ဖို့ဆိုတာဘာမှခက်တဲ့ကိစ္စတော့မဟုတ်ဘူးနောက်ဆုံးဆုံးပြည့်ချက်ချထားတာတော့ယဟန္တာဖြစ်ဆုံးပြည့်ချက်ချထားတယ်ဒါဆိုဒီဆရာတော်ကြီးကလည်းသူရတဲ့မိကိုသူကရေးခဲ့တာမှတ်ပေးမဲ့လို့ပေါ်ကျင်းတဲ့အခါမှာသူနည်းနဲ့မကိုက်ဘူးဆိုရင်အပြစ်ပြောလာနိုင်တယ်လေတိုင်တော်လာပဲအဲကြောင့်ငါနည်းချက်ပြီးဆိုတာဘယ်လိုရှိလဲဆိုခရမရှိသေးတယ်ကပ္ပတ40ရှိသေးတယ်တိပ္ပံ၄ပါးရှိတယ်။အဲ့ဒီနည်းချက်ကတနည်းနည်းနဲ့ကြည့်ကြည့်လိုက်တဲ့။ငါနည်းချက်ကောင်းတယ်တဲ့။ခက်တာကိုယ်ကမလုပ်တတ်ဘူးလေ။လုပ်တတ်တော့လုပ်တတ်တဲ့ပုံကိုယ်စီမံတော့ပြီးနိခံတဲ့ကံမှာကိုယ်နဲ့သူနဲ့ match ဖြစ်သွားရင်သူကကိုယ့်ဆရာဖြစ်တာပေါ့နော်။ဒါဆိုသူကကိုယ့်ဆရာဖြစ်တယ်လို့သူများဆရာဝိုးလည်းပဲပါပါပြပြဆရာမရှိဘူး။အခုကိုယ်ကပြောနေတာကဖျားဟောတဲ့ဆရာထက်ကနည်းတွေကိုပြောနေတာ။ဆရာတယောက်ရေးကိုပြောတာမဟုတ်ဘူးအဲ့ဒီပြန်ဟောတဲ့ဒီထဲမှာလေဒီဆရာတော်ရေးခဲ့တဲ့အာနာပါနာကမ္မထက်နဲ့ပတ်သက်ပြီးဘုရားရဲ့တရားထဲမှာပါတဲ့အတိုင်းဆိုပြောပေးမယ်ဟုတ်ပြီနော်ဒီလိုမျိုးပြောတဲ့အခါမှာဘသူကတော့ဘယ်လိုရှုနေလဲမှန်လားလို့လာပြီးတော့မှမေးပါနဲ့ပြီးတော့ကိုယ့်ကိုယ်ကိုလည်းတန်တရားနဲ့သူများကိုမကြည့်ပါနဲ့ Try မတူဘူးဆိုပြောပြီးသားမတူတဲ့ဇရက်ကိုတော့ကြည့်လို့တော့မရဘူးเนาะသူကဘုံလိုမျိုးရပြီမယ်ကိုကဒီလိုရကျင်ရကျင်မှာရမယ်ကိုကိလေမထေရစိတ်တက်ချပြီးတော့တောင်ပေါ်ကခုန်ချတဲ့ချိန်မှာဒီဟာနာဖြစ်တာကိုကစိတ်တက်ချပြီးတော့ခုန်ချရင်ပေးမှာအဲ့တော့သူရတာတော့ဒီကိုတော့ရင်မဖြစ်နိုင်ဘူးအဲ့ဒါလေးကိုနားလည်ပေးပါအခုပြောမှာကတော့တရားဟောတဲ့တရားကိုနားလည်ပြီးပြန်ရေးပြတဲ့ပုံပေါ်တွေရဲ့ဤကိုမျိုးများဒါနဲ့ဘာကြောက်မေးတယ်ရှင်မြဘာနည်းရဲ့တရားပြတာလေတဲ့ကျန်ကျန်ပန်းမေးတတ်တယ်သူတို့ကစကားတက်တယ်ပြောအောင်ပါပေါ့နော်ဦးစင်းလည်းစကားမတက်မတက်တော့ပြန်ဖြေလိုက်ပါလေဖရဲ့နည်းနဲ့လည်းပြတာလားလို့ဆရာလေးဆိုတာမရှိဘူးဖရဲ့လေးပဲရှိတယ်အဲ့ဒီဖရဲ့လေးတဲ့ကမှဆရာရပါလို့အဲ့ဆရာလေးလို့တော့ပြောတာတရားမေးတာမျိုးမဖြစ်စေရအောင်အဲ့လိုဖရဲ့လေးပေါ့ဒါပေမဲ့အဲ့ဖရဲ့လေးတဲ့မှတနည်းလေးကိုဆရာတက်တယ်ပြရလာတယ်နီးကျောင်းမေးလို့အတော်ကိုခက်ပါလေဖခင်နေကုန်လေးကြီးကပေါ့နော်။ဘာနည်းနဲ့ပြလဲဘယ်ဆရာနည်းနဲ့လဲတဲ့။ဟုတ်တယ်မလား။ဆိုတော့မဟာစီဆိုရင်ဟောင်းပိန်လေး။ဟောင်းပိန်ဆိုတာခန္ဓာကိုယ်ရဲ့လှုပ်ရှားမှု။နောက်ဆုံးတတိပဒံ၄ပါးမှာခန္ဓာကိုယ်လှုပ်ရှားမှုကာယဥပဒနာတတိပဒံရှိတဲ့ဖြစ်သားပဲ။ထိတိဆိုတာလည်းကာယဥပဒနာပဲကြ။ဟုတ်တယ်မလား။အဲကြောင့်တတိပဒံ၄ပါးထဲမှာပါနေတဲ့အရာအားလုံးဒီအကျိုးရှိတာကြီးပါကားရရတဲ့သူရှိမယ်ဝိရဏနဲ့ရတဲ့သူရှိမယ်တိတ်တာမနေရင်ပေါင်ချိုးပြီးတော့ဝိရဏနဲ့ရတယ်လေအဲ့ဒါကြည့်ပြီးတော့အာဝိရဏနဲ့ရတာကိုကားနဲ့မရဘူးတော့ပြောလို့မရဘူးကားနဲ့ရတဲ့ပုဂ္ဂိုလ်ဝိရဏမရပြုတ်လို့မရဘူးတိပ္ပံ၄ပါးတဲ့ကဘယ်နည်းနဲ့ရကြခဏ40တဲ့ကဘယ်နည်းနဲ့ရကြအခုခဏ40ဟောစစ်သုံးပါကဝင်တဲ့ထွက်တဲ့သုံးပါအဲ့ကြောင့်သူကဒီကနေဒီကြလေးပြပြတာနော်အဲ့ကြောင့်တရားချစ်ခင်သူလိုစင်များနေနဲ့မိမိတို့ဘဝရရှိစဉ်ကလာလေးမှာအလကားရတဲ့လေကိုတတိဆောင်ပြီးတော့အတိလေးကပ်ပြီးမှန်းလိုက်မယ်ဆိုရင်တံပိုးအရှိဆုံးအရာတစ်ခုဖြစ်လာလိမ့်မယ်နော်အဲဒါကြောင့်တံပိုးမဲ့တယ်လို့ထင်တဲ့အရာကိုတံပိုးတက်စေတဲ့အသိဉာဏ်နဲ့ကြိုးစားအထောက်ပြီးတော့တံပိုးရှိဆုံးလူသားတရားပြအောင်ကြိုးစားအထောက်နိုင်တော့ဘလောကောင်းဉာဏ်ဖြစ်ကြပါစေတော်မူ Buddha Nadanam Siran Dejadu Buddha Nadanam Siran Dejadu
Nandu, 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 Nandu